อบใช่ครับจันทร์เราดูดีไปยามีเราจันทร์เราทราบอารมณ์เราคือจันทร์เราวิธีไปสู่วิธีสกาลินเนี่ยพิมพ์อาสาตอบเนี่ยแหละก้าวหน้าขาจะเราตมะมิสรุชัญญันตาตาบวนลีนี่จ้ะบาไอ้เจ๋ยโลไม่เปล่าတော့บาตัวเส้นอ่ะเหี้ยตัวพี่นะวิธีไม่ติงกันนะว่าชัญญันตาตาอีจ้ะบาเนี่ยตนเราเปล่ากูอ่ะตนเราวิธีสรเอาเนเนหลูแลน้าจ้ะโลเนี่ยก้าวเนี่ยเออเอเสดิชัญญันตาตาบวนลีโหญญิตาตาจ้ะโลยาบาเลยโหลครับครับครับအခုကျွန်တော်တို့ဘဝင်စိတ်ကအကြောင်းအနားနဲ့ကျွန်တော်ပြောပြပါပြီ။ဒါလေးတွေပြန်ပြီးတော့ဟိုနင်းနှူးတဲ့သဘောပါပဲ။ငြိမ်သက်နေတဲ့သဘောရှိပါတယ်တဲ့။ဘဝင်ချနေလို့ရှိရင်လေဘာမှမသိပါဘူးတဲ့။အတခုရှိတယ်ကျွန်တော်ကအဲ့ဒီသူတို့ရဲ့ဝါဟာရအတုံးကဇောဆိုလို့ရှိရင်လေဇောချတယ်လို့ပြောပါတယ်။ဘဝင်ဆိုလည်းဘဝင်ချတယ်လို့ပြောပါတယ်။ဘဝင်စိတ်ရောက်တယ်လို့ဇောရတယ်လို့အဲ့လိုမပြောနဲ့။ဇောချတယ်ဘဝင်ချတယ်အဲ့လိုပြောရပါတယ်တဲ့။အဲ့တော့ဘဝင်အစဉ်ပြတ်မှဝိတိစိတ်ဖြစ်တယ်ဒါလည်းကျွန်တော်သိသွားပြီအဲ့ဘဝင်စိတ်ကိုဝိတိတွေမဖြစ်တဲ့အတွက်ကြောင့်မလို့ဘဝင်စိတ်ကိုဝိတိမုတ်စိတ်လို့လည်းခေါ်ပါတယ်တဲ့အဲ့တော့ဝိတိမုတ်စိတ်ကတဏှာဖြစ်တော့ပဋိတန်တွေမှာဖြစ်နေတဲ့စိတ်တွေအဲ့ဒါဘဝင်စိတ်လို့လည်းခေါ်ပါတယ်ဆိုသုတိစိတ်ဆိုလိုတဲ့သဘောကကျွန်တော်တို့ဒီပဋိတန်တွေစိတ်ကဘဝင်စိတ်ကသုတိစိတ်တွေကသူရဲ့ nature တွေကအတူတူပဲဆိုတော့သူရဲ့ဝိဘက်စိတ်တွေဒီမဲ့စိတ်တွေကြောင့်အဲ့ဒီဟာကအားလုံးကျွန်တော်က19ပါးရှိတယ်တဲ့19ပါးရှိတဲ့အခါကျတော့ကျွန်တော်တွက်မယ်ဆိုလို့ရှိရင်ဒီအာဟုဒလဝိပမာရှိတဲ့ဥပိ္ပကတန်ဒီရဏဟောကျွန်တော်ကတန်ဒီရဏက2မျိုးရှိတယ်နော်ဥပိ္ပကတန်ကုတ်ရှိတယ်သောမနတတန်ဒီရဏရှိတယ်သောမနတတန်ဒီရဏကဘယ်တော့မှပဋိတန်တဲ့စိတ်နဲ့မဆိုင်ဘူးနော်ဥပိ္ပကတန်ကုတ်တန်ဒီရဏဒီဘက်ကလည်းဥပိ္ပကဒီလိုကျွန်တော်ကယူတယ်အဲ့တော့တန်ဒီရဏကဒီဘက်ကမဟာဝိပ္ပတ္တိဘာလို့ဆိုတော့မဟာဝိပ္ပတ္တိဆိုတော့ဒီပဋိသင်္ဍေဘဝင်သုတိစိတ်တွေကမဟာဝိပ္ပတ္တိဒီဝိပ္ပတ္တိစိတ်တွေပဲယူရမယ်ဆိုတော့ဒီမှာတန်တိရဏ2ခုဒီမှာမဟာဝိပ္ပကရှစ်ခု10ခုဒီမှာကယူပနာယိပါ6ခုဆို19ခုဆိုလိုတဲ့သဘောကဒီပဋိသင်္ဍေစိတ်ဘဝင်စိတ်သုတိစိတ်19စိတ်ဆိုတာကလေကျွန်တော်တို့ကဒီဘဝကိုလာဖြစ်တာအဲ့ဒီ19စိတ်နဲ့လာတာမဟုတ်ဘူးဒီစိတ်ပဲအဲ့ဒီစိတ်တစ်ခုခုတည်းကတစ်ခုကိုယူတာထို့တူပဲဘယ်တတ္တဝါပဲဖြစ်ဖြစ်ဘဝတစ်ခုမှာပဋိတန်တွေယူတယ်ဘဝယူတယ်ဆိုအဲ့ဒီ19စိတ်တည်းတဘာဘာကိုယူတာဒီ19ဆိုတဲ့အဓိပ္ပာယ်ကပဋိတန်တွေစိတ်ကိုဖြစ်စေနိုင်တဲ့စုစိတ်အားလုံးစုစုပေါင်းက19မျိုးရှိတယ်လို့ပြောတာလေအဲ့တော့ကျွန်တော်ကဒီခေတ်ကနေပဲကျွန်တော်အခုဒီဘဝမှာလူလာဖြစ်တယ်ဆိုကျွန်တော်ကဘယ်စိတ်ကိုယူလာလဲဆိုတော့ကျွန်တော်မသိဘူးပေါ့ဒီ19တွေကတော့တစ်ခုခုကျွန်တော်ဖြစ်တယ်လို့အဲ့ဒါကိုပြောတာပါအဲ့တော့တို့ဒီမှာရင်းပြထားတယ်အဲ့တော့အာဟုဒလဝိပ္ပကတန်ဒီရဏတခုအာဟုဒလဝိပ္ပကတန်ဒီရဏတခုယမစိ20ခု19ခုအဲ့တော့ကျွန်တော်ကခုနပြောတယ်ဘဝင်ဆိုတာဟာအိတ်ပျော်တာကိုဘဝင်လို့ပြောတဲ့အခါကြတော့တဲ့မေးထားတယ်လေအိတ်ခါ၌တွင်အိတ်မဲ့မြင်တော့မပျော်ခင်လောပျော်မှလောတဲ့အဲ့တော့ကျွန်တော်အိမ်မဲ့လို့ရတာတကယ်လို့ပြောတာအမှန်ပြောမှာအိမ်မဲ့အိမ်ပြီးတော့ဘောင်းနေဖြစ်နေတာအဲ့တော့အိမ်နေလို့ရှိရင်ဘဝင်ချနေတဲ့ကြောင့်ကျွန်တော်ဘာမှမသိတော့နိုးနေတယ်ဆိုရင်ကျွန်တော်ဝိသိစိတ်ကြာတယ်ဒီနှစ်ခုကတစ်ခုခုဆိုတော့အဲ့ဒီအိမ်မဲ့မဲ့တယ်ဆိုတာအဲ့ဒီနှစ်ခုကြားမှာအိမ်မဲ့မဲ့တာတဲ့အိမ်မဲ့မဲ့တယ်ဆိုတော့အိမ်မဲ့မဲ့ပြီးဆိုရင်အဲ့ဒီပုံကိုဒီအိတ်ဒီလေးမဟုတ်မအိတ်ဒီလည်းမဟုတ်တော့တနည်းအားဖြင့်နှစ်နှစ်ချင်းချင်းမအိတ်တဲ့အခါမှာကျွန်တော်အိမ်မဲ့မဲ့တယ်တဲ့အိမ်မဲ့တဲ့အခါမှာထင်ရှားတဲ့အိမ်မဲ့ရှိတယ်လေဒါကအိမ်မဲ့တဲ့မှာတကောကကိုလိုက်ဟာကိုကတကောကိုပြန်ချအဲဒီမှာတခါရဲဒီဟာတွေကထင်ရှားတယ်အိမ်မဲ့မဲ့ကနေပြန်ထလိုက်လို့ရှင်မလေးအိမ်မဲ့ကိုတေးချအခါအသေးစိတ်ပြန်ပြောနိုင်တချို့ကြတော့ငါမဲ့တော့မဲ့တဲ့ဘာဒီမှမသိဘူးဆိုတာအဲဒီဟာကအာယုံရဲ့ခုနထင်ရှားတဲ့ခုနတတ္တိလေဝိဒ္ယာတတ္တိဆိုတော့ဒါပဲမလို့ဒီဟာကစိတ်နဲ့ပတ်သက်ပြီးဖြစ်တဲ့အခါကျစိတ်နဲ့ပတ်သက်တဲ့အာယုံတွေကြတော့ဝိဘူတာယုံနဲ့အဝိတာအဝိဘူတာယုံကျွန်တော်တို့ကဝိဘူတာဆိုတာကဝိဆိုတာအထုဘူတာဆိုတာဖြစ်တယ်ဝိဘူတာယုံဆိုတာဒီအာယုံဟာထင်ထင်ရှားရှားဖြစ်တာဒါကစိတ်တွေမှာဖြစ်တာဝိဘူတာယုံအဝိတာအဝိဘူတာယုံကြတဲ့အခါကျတော့ထင်ထင်ရှားရှားမဖြစ်တာအဝိဘူတာယုံဒါရီကနောက်တစ်ဖြည်းဖြည်းသူ့အတူဘောဟာရတဲ့နားရင်လာမယ်ဒါအခုနေရာတော့ကျွန်တော်ကစိတ်မှာဖြစ်တဲ့အာယုံရဲ့ထင်ရှားမှုမထင်ရှားမှုပြောချင်ရင်ဝိဘူတာယုံထင်ရှားတယ်မထင်ရှားဘူးကျွန်တော်တို့ဒီပြင်စဒွါရဝိထုမှာဖြစ်တဲ့ဟာတွေကြတော့ကျွန်တော်တို့မဟန္တာယုံရှိတယ်အတိမဟန္တာယုံရှိတယ်
ကျွန်တော်တို့ပရိတ်တပရိတ်တယုံအပရိတ်တယုံဒါအဓိကကတော့အဓိကကတော့ပစ္စဒွါရမှာဖြစ်တဲ့အာယုန်ရဲ့တတ္တိကဒီအာယုန်ဟာထင်ရှားရဖြစ်တယ်ဆိုရင်မဟန္တာပို့ပြီးထင်ရှားရဆိုတော့အတ္တိမဟန္တာမဟန္တာဆိုတဲ့နေမြကြီးတာလေဒါမဟာဆိုတာအဲ့ဒီနဲ့လာတာအဲ့တော့မဟန္တာဆိုကြီးတယ်အဲ့ဒီအာယုန်ကြီးကဝိထုကြီးကတိတ်ကြီးတယ်ဆိုမျိုးလုံးထဲမှာထင်ရှားမြင်တာပေါ့အဲ့ဒါကိုကျွန်တော်မဟန္တာယုံအတ္တိမဟန္တာဆိုပို့ပြီးတော့ထင်ရှားတယ်ပရိဒ္ဓယုံဆိုတာကအာယုန်ကအနှဲတာဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ကျွန်တော်ပြောမှုလားတော့မသိဘူးဒီကျွန်တော်တို့ဘုံသုံးပါးမှာရှိတဲ့စိတ်တွေကိုအကြမ်းမြင်ပြောမယ်ဆိုရင်ကာမဝဆဘုံဆိုတာကုသိုလ်အကုသိုလ်တွေရောနေလို့သူကအနှိမ့်စားဘောင်သူ့ကိုပရိတ္တာဓမ္မလို့ခေါ်လို့ရယူပါဝဆရနဲ့အယူပါအလဲမနေတာအညံ့လည်းမဟုတ်ဘူးတိတ်အကောင်လည်းမဟုတ်ဘူးတရားမို့ကျွန်တော်ကသူ့ကိုကျွန်တော်မဟေကတာဘုံမဟေကတာစိတ်မဟေကတာဓမ္မဒီဘက်ကကျွန်တော်တို့ကသူကအပမနာဓမ္မတရားမို့ကျွန်တော်ဒီခါလေးကြားလို့ရှိရင်ပဋ္ဌာန်းနေကြတဲ့ခင်ဗျာပရိဒ္ဓဓမ္မမေဂရဓမ္မအပမန္နဓမ္မပရိဒ္ဓဓမ္မဆိုတာဒီစိတ်သုံးခုတေဘုမကဘုံသုံးပါးမှာအနှိမ်ဆုံးစိတ်ကပရိဒ္ဓမဟေကတာအလဲဒီဘက်ကအပမန္နဒီလိုကျွန်တော်ကခေါ်တယ်ဒါတွေကရှုပ်ပါဆိုလို့ကျွန်တော်ကပြောခဲ့တာအဲ့တော့ဒီမှာပရိဒ္ဓဆိုတာကအာနေတဲ့အာယုံကိုကျွန်တော်ပရိဒ္ဓလို့ခေါ်ပါတယ်တဲ့အဲ့ဒါလေးကိုကျွန်တော်ပြောပြတာပါအဲ့အိမေတာဆိုတာလဲကျွန်တော်ကဒါတွေမှတ်နေဖို့မလို့ဒါတတိအေဟိုနင်းလေးဘဟုသုတအနေနဲ့ပြောအဲ့တော့ဝိတိစိတ်တရားတဲ့ဘဝင်စိတ်တွေအစဉ်ပြတ်မှာဝိတိစိတ်ဖြစ်နိုင်ပါတယ်တဲ့ဝိတိစိတ်ဆိုတာလှုပ်ရှားတက်ကြွတဲ့သဘောရှိပါတယ်ပစ္စဒွါရတွေမှာဖြစ်တဲ့စိတ်ဒါတွေကခုနကျွန်တော်ပြောပြီးပြီအဲ့တော့ဘဝင်ကြတယ်ဝိတိကြတယ်ဇောကြတယ်ဒီလိုကြတယ်ကြတယ်ဆိုတာလည်းပဲပြောပါတဲ့အဲ့ဒါတော့အဲ့တော့ဝိတိစိတ်တွေကိုမပြောခင်ဝိတိစိတ်တစ်ခုဖြစ်ဖို့ကလိုအပ်တဲ့အချက်တွေရှိတယ်လေဝိတိစိတ်ကဖြစ်ချင်တယ်ဖြစ်လို့ရတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ရဲ့ကိုယ်ခန္ဓာမှာရှိတဲ့ဒွါရဒါရရှိရမယ်ဒီစက္ခုဒွါရဝိသိဖြစ်ဖို့ကကျွန်တော်တို့စီမှာပတာဒယုတ်ရှိရမယ်စက္ခုသောတာကာနာဇီဝကာယဟာရိယဒါနှလုံးဒါမနောဒွါရပေါ့အဲဒီမှာသူနဲ့သက်ဆိုင်ရာစက္ခုဆိုရင်ရူပယုံတာဒယုံကန္တယုံရတယုံပောဒဘယုံဟာရိယဝိသိကြတော့ဓမ္မယုံအဲ့တော့ဒါတွေကိုမြင်ဖို့မျက်စိကနေပြီးတော့အာယုံတစ်ခုကိုမြင်ဖို့ဟာဒီနှစ်ခုကအားကောင်းနေပေမဲ့လို့အလင်းရောင်မရှိလို့ရှင်မမြင်ဘူးတဲ့တော့အလင်းကောင်နဲ့လို့တယ်မနတိကာရလည်းလိုတယ်လေးချက်လိုတယ်အဲ့တော့ကျွန်တော်တို့ကိုယ်မှာရှိတဲ့ပတာဒယုတ်ကဲအကြည့်ခံရမယ်ဝိထုရဲ့နောက်တစ်ခုကအလင်းရောင်တက်ကလည်းကောင်းပါတဲ့မနတိကာရမနတိကာရဆိုနှလုံးသွင်းတာနောက်ပိုင်းမှာလာမယ်အဲ့တော့ဘာပြောလဲဆိုတော့တချို့လူတွေဓမ္မမိတ်ဆိုလို့တည်မှာပေါ့ကျွန်တော်တို့ငေးနေတယ်မလေသူကဟိုပတ်ပတ်သူကထိုင်ပြီးတော့ခုံလေးမှာထိုင်ပြီးတော့ဘာတွေစဉ်းစားနေပြီးတော့ကြည့်နေတာမြည်ကြည့်ဦးအဲသူရှိရကလည်းခွေးလေးတွေဖြတ်သွားတယ်မွေးတကောင်ဖြတ်သွားတယ်တည်တာမဟုတ်ဘူးအဲ့ဒါမနတိကာရမရှိလို့ရှင်အဲ့လိုပဲ day dreaming လို့ခေါ်တာပေါ့အဲ့တော့ကျွန်တော်တို့ဒီခါလေးကြားလို့ရှိရင်လေအာယုံကတနည်းအားရောက်နော်ကိုဘေးကကိုပါတနာစကားပြောရင်ဘာမှမကြောက်ဘူးအဲ့တော့ဟိုကသူကရှင်နားလေးနေလားနားမလေးပါဘူးနားကကောင်းတာဒါပေမဲ့သူကမကြားချင်းတက်တက်ခါပိတ်ထားလဲရတယ်လေအဲ့လိုပိတ်ရင်လည်းပိတ်မပိတ်ရင်လည်းဒီခါကျစိတ်ကဒီမှာအာယုံမဆက်ရင်မကြောက်ဘူးဘာပြောပြအဲ့ဒါဒီတိုင်းမျက်စိလည်းဒီတိုင်းပဲကိုကကိုရှိရနေကိုတော့ကိုကမမြင်ချင်းအောင်အာယုံမပြုတ်လို့ရှိရင်မင်းကိုမမြင်ဘူးအဲအဲ့ဒီမနတိကာဆိုရယ်လာမယ်ဒီမနတိကာကဝိသိစိတ်အစမှာဘယ်နေရာမှာဝင်လဲဆိုတာလည်းကျွန်တော်ကတသိရမယ်လေအဲ့ဓမ္မယုံက86တဲ့ဓမ္မမိတ်ဆွေတို့မှတ်မိသေးလားမသိဘူးဟိုတနေ့က86ကိုကျွန်တော်ပြောခဲ့တယ်ပုံလေးနဲ့လေမှတ်မိသေးလားဩော်တရားအဲအဲ့ဒါကြောင့်စာချက်တယ်ဆိုလို့ရှိရင်လေအဲစာနဲ့ချက်ထားရင်မေ့သွားမှာအဲ့ကျွန်တော်ကဟိုနေ့ကဟာကလေးကိုဆွဲတယ်ဒီမှာက42ဗမာစလုံးက4အင်္ဂလိပ်စကားမှ2ဩဒီမှာကဒီမှာကျွန်တော်ကဒါ3ဒီနှစ်ခုဆို33ဒီမှာကျွန်တော်က86အဲ့ဒါဟာရယဝိသုနပတ်တဲ့ဒါရီအဲ့တော့ပြောချင်တဲ့သဘောကဟာရယမှာမှီတဲ့စိတ်တွေဒီပုံမှန်နောက်တစ်ခုကျွန်တော်ရှင်းသေးတယ်ကျွန်တော်တို့ရေးထားတာလေအဲဟာရယနော်ဒါကစနေနံဆိုတော့က9ဒါတဟတောက်ကြ86ဒီလိုတွေ့လဲရတယ်အတိတုပ်ပတ်လည်းဒီမှာရှင်းတယ်ဒေါသမှုစိတ်ကလည်းဟာရယမှာရှင်းတယ်နောက်မနောဝိညာဉ်တာ86မနောတာက3ပါအမြဲတမ်းရှင်တာ33ပြန်ခါရကမှရှင်တာ42ကဒီဟာလေးနဲ့ကျွန်တော်တို့ကစာချက်ပြီးသွားပြီအဲ့ဒါဒါလေးကကျွန်တော်မျက်လုံးထဲမှာမြင်ဖို့ပဲအဲ့ဒါကိုဘာခေါ်လဲဆိုတော့ကမ္မထာပိုင်းရောက်လို့ရှင်အဲ့ဒါကျွန်တော်ကဥက္ကဟနမေလို့ခေါ်တယ်တရားတွေအားထုတ်တဲ့အခါကျဒီကိုကတိုင်းရှိတဲ့လူဆိုပို့ပြီးတော့ကောင်းတယ်
ကျွန်တော်တို့အနီရောင်ကတိုင်းလေးကိုခါအဝိုင်းလေးကြည့်ပြီးတော့အနီရောင်အနီရောင်ဆိုပြီးတော့မျက်လုံးထဲမှာအရာလေးပဲအာယုံကဆွဲနေတဲ့ခါကြတော့ကြည့်နေတယ်အနီရောင်ကြည့်ပြီးတော့မျက်စိလေးလက်မှိတ်လိုက်ကောမှိတ်လိုက်တာနဲ့တကယ်မျက်လုံးထဲမှာအဝိုင်းလေးကပေါ်နေဩရာတို့အနီရောင်အဲ့တော့မျက်စိဖွင့်ပြီးတော့ကြည့်နေတာကိုပရိကာမနမိတ်မျက်စိမှိတ်ပြီးတော့မှိတ်နေတဲ့အချိန်ကမှတွေ့လို့ရှိရင်ဥက္ကဟနမိတ်ဩအဲ့ဒါဒါပေမဲ့ तू ကတိတ်မကြဘူး၅ဆက်ကန်၁၀ဆက်ကန်လဲကျော်ပြတ်သွားပြောက်သွားရင်ပြန်ပြီးတော့ဖွင့်ပြန်ကြည့်ပြန်ကြည့်ကာလို့ပဲပြန်လို့အဲ့လိုချင်းပေါင်းများလာလို့ရှိရင်နောက်အလေးချင်းကကောင်းလာတဲ့ခါကျတော့မျက်စိဖွင့်နေပြီမဲ့လို့တနေရာချင်းလဲလို့သူကအာယုံတစ်ခုကိုသူကအနီအောင်လို့ဆွဲလိုက်ပြီဆိုအနီအောင်ပေါ်လာတာတော့အယိုးစုကမ္မထန်ချင်းတဲ့ဆရာတို့လေးဆိုလို့ရှိရင်လေ32ခေါ်ထာသအမတန်လှပတဲ့မိန်ကလေးတောင်သူ့ရှေ့ကဖြတ်သွားတယ်သူ့အောင်ကြားကနောက်ကနေလိုက်ပြီးတော့အရှင်ဘုရားဒီအခုနဒီအရှင်မရှင်ဘုရားရှင်မဖြတ်သွားတဲ့အမျိုးသမီးတောင်တွေ့ပါလားတဲ့အမျိုးသမီးလားပါလားတော့မသိဘူးတဲ့အယိုးစုတယောက်တော့သွားတယ်အဲ့တော့အမှားအယိုးစုကသွားတယ်ဟုတ်တယ်ဒါပေမဲ့ तू ကအာယုံကအယိုးစုကမ္မထောင်းကိုချစ်နေတဲ့အတွက်ကြောင့်အယိုးစုပဲ तू ကမြင်လိုက်တော့တာတကယ်တော့အဲ့ဒီအချိန်ကမှအမျိုးသမီးကအမျိုးသမီးပဲဒါပေမဲ့ဒီဆရာတော်ရဲ့အာယုံမှာ तू ကအယိုးစုကိုချစ်ထားလို့စိတ်ကအာယုံကအဲ့လိုသွားလို့ရဒါကြောင့်မလို့စကားဆက်လို့ကျွန်တော်တရားတွေအားထုတ်တဲ့အခါမှာအချို့သောကမ္မထောင်းဌာနတွေမှာဆိုလို့ရှိရင်အာနာပါနာကိုရှုတဲ့အခါကျတော့ဓမ္မမိတ်ဆွေတို့လည်းကြောက်ကြဘူးကြတာ။အာယုန်ရဲ့တိတ်ပြီးတော့ကောင်းတဲ့အခါမှာစိတ်ကလေးကညှစ်လိုက်တယ်။မနောဒွါရတိတ်ပြီးတော့အာဟုဘောကောင်းနဲ့စိတ်ညှစ်တာနဲ့အခါလဲပညာဆိုတာပေါ်လာတယ်။ဒီလိုရှုနေတဲ့အာနာပါနာဝင်နေထွက်တဲ့ရှုတဲ့အခါမှာတခါလေအော်ဒီဝင်သွားတာလေလေးကလိုဝင်သွားတာကအဲ့ဒီလေတန်းလေးကိုကလိုက်လိုက်တဲ့အခါမှာလေတန်းလေးကတော့အဖြူရောင်နေနဲ့မြင်လာတယ်။အာအဖြူအောင်လေတန်းလေးဝင်သွားတာပိုက်ထဲကိုဝင်သွားတယ်ချက်ကိုရောက်တယ်ဒါချက်ကနေပြန်ထွက်လာတယ်အမဲသူကဒါကသူ့အနေနဲ့ပြောတာမှန်တယ်ကြံတဲ့လူကဟဲလေခုဘယ်လိုလုပ်ပြီးတော့အဖြူတွေမြင်ရမှာလဲအာဒါမဟုတ်ဘူးဟုတ်တယ်နဲ့ညင်းကြအမှန်ကဟုတ်လဲဟုတ်တယ်မဟုတ်လဲမဟုတ်ဘူးဒီလိုပြောရအဲ့တော့တရားအထုတ်တဲ့ခါမှာတမထရည်တိတ်အားကောင်းလာလို့သူ့ရဲ့အာယုံလေးကလေအားလေတန်းကိုမြင်ကျင်တယ်လို့အာယုံလေးညှို့လိုက်တာနဲ့အဲ့ဒီမှာလေအဖြူတန်းကဝင်သွားတယ်လေအဖြူတန်းထွက်လာတယ်အဲ့ဒီပုံမှာထပ်ပြီးတော့ရုပ်တေနံတယ်ကိုငါအမှုတ်ကျစ်ပြီးတော့ခွဲကျင်တယ်လို့စိတ်ကအာယုံလွတ်လို့ရှင်အဲ့ဒီအဖြူတန်းထဲမှာအမုံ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 လေးတွေကအဲ့ဒါကို तू ကရုပ်တေနံတွေကွဲတယ်လို့သူတို့ကယူဆကြတယ်။မြတ်စွာဘုရားရဲ့ဆရာထဲမှာတော့နံဆိုတာမြင်လို့ရတာမဟုတ်ဘူးဆိုတော့နံကိုမြင်လို့ရတာမဟုတ်ဘူးဆိုတော့ပြောတဲ့အုပ်စုကမဟုတ်တာတွေရှုနေတယ်လို့ပြောတယ်။ဘိုးဘက်ကလည်းတမထအားကောင်းလို့သူအာယုံပြွတ်တဲ့အတိုင်းဒီလေဖြူတန်းထဲမှာအမှုံမှုံမှွားမှွားလေးတွေသူကကလာစီလေးတွေခေါ်တယ်အဲ့ဒါလေးတွေကိုမြင်နေဆိုရင် तू ကလည်းသူ့ဘက်ကမှန်းနေတယ်သဘောပြောချင်တာကမနောဒွါရမှာဖြစ်ပေါ်တဲ့စိတ်တမထအားကောင်းနိုင်စိတ်ကလေးညှို့လိုက်တာနဲ့လူတယောက်ကိုကြည့်လို့ရှင်ကမ္မထအာယောအယောစုမြင်ခြင်းအယောစုကိုမြင်တာအဲ့တော့ဒီလေတန်းလေးမှာလည်းအမှုံလေးတွေမှွားလေးတွေသူကမြင်တယ်ဒါမှသူကနာနဲ့ရုပ်ကိုကွဲလို့နာမရူပပြိစေတညာအဲ့ဒီတော့ကရောက်တယ်ဒါသူတို့ယူဆကြတယ်ဒါဘလူကမှားတယ်ဘလူကမှန်တယ်လို့တော့ပြောလို့မရကျွန်တော်တို့ကပြီးဒီမှာတင်တဲ့ခါကျတော့အာယုံညှို့လို့ရှိရင်တမထအားကောင်းလာတဲ့ခါမှာစိတ်ကအာတတိတိတ်ကောင်းလာတဲ့ခါမှာမိမိစိတ်ညှို့ရဖို့ပေါ်လို့ရတယ်ဆိုတာကိုပြောပြခြင်းလို့ပါအဲ့တော့ဒီမှာအနီရောင်အနီရောင်နဲ့ကျွန်တော်ကြည့်လိုက်တဲ့ခါမှာမျက်လုံးပိတ်လိုက်တဲ့ခါကျလို့ရှိရင်အနီရောင်မြင်နေရင်ဒါဥက္ကဟနမိတ်နောက်မျက်စိဖွင့်ပြီးတော့ရှောက်သွားနေလို့ရှိရင်ဒါပရိက္ခမနမိတ်ဒီလိုတွေဖြစ်လာတဲ့ခါကျတော့စာကျက်တဲ့ခါမှာအဲ့ဒီဟာလေးကိုတစ်ချက်ကြည့်ပြီးတော့မှတ်ထားလိုက်လို့ရှိရင်အားကောင်းလာတဲ့ခါဘယ်တော့မှမမေ့တော့မမေ့တော့ तू ကမှတ်ညာကောင်းသလားဆိုတော့မှတ်ညာကောင်းတာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့အခုအနောက်တိုင်းကခေါ်တော့ photographic memory လို့ခေါ်တာအမှန်ကကျွန်တော်တို့ဗုဒ္ဓဘာသာအနေနဲ့ပြောမယ်ဆိုရင်ဥက္ကဟနမိတ်အားကောင်းတဲ့ပုံကိုယ်တွေကဒီလိုပုံလေးကြည့်ထားရင်စာချက်ပြီးသားဖြစ်သွားတယ်ဒါကြောင့်ကျွန်တော်ကစာတွေလေ့လာတဲ့ခါကျရင်စာသားတွေကိုလေ့လာတယ်ကျွန်တော်ဒါလေးတွေကိုထွန်းပြီးတော့လေ့လာတာအင်မတန်လူသက်သာဒါကိုကျွန်တော်ပြတာလေအဲ့ဒါကြောင့်ဟိုတနေ့ကကျွန်တော်ပြောတော့ဓမ္မမိတ်ဆွေတို့ကိုမှတ်မိတယ်အဲ့ဒါ86ကကျွန်တော်တို့မနောဒွာရဒီဟာရယဝတ္ထုမှာမနောဝိညာဉ်ဖြစ်တဲ့စိတ်ကလည်း86နောက်တစ်ခုကသူနဲ့နံပါတ်တူတာကဓမ္မယုံကလည်း86တဲ့ဓမ္မမိတ်ဆွေတို့က69ဆိုတာရှိသေးတယ်69ဆိုတာမနောဒွာရမှာတဲ့နောက်လာမယ်ကိစ္စမရှိဘူးဒါတွေမှတ်မိလေကိစ္စတွေနောက်ကျွန်တော်တို့ဖြည်းဖြည်းနဲ့သိသွားအဲ့တော့ဓမ္မယုံ86ပါပါလဲဆိုတော့အမှန်ဓမ္မယုံဆိုတော့ဘာမှမဟုတ်ဘူးစိတ်စေတသိက်ယုတ်နိဗ္ဗာန်ပညာအဲ့ဒါဓမ္မယုံပဲအားလုံးခြုံပြောလိုက်ရင်စိတ်စေတသိက်ယုတ်နိဗ္ဗာန်ပညာပရမတ္ထတရား၄ပါးကိုပဲကျွန်တော်ဓမ္မယုံလို့ခေါ်လိုက်တာ
အဲ့တော့စိတ်ဆိုတာတစ်ခုရှိတယ်စိတ်တသိက52ခုရှိတယ်ယုံမှကျတော့28ပါမယူဘဲနဲ့ပတာဒယုံနဲ့ဒုက္ခမယုတ်ကိုပဲသူကယူထားတယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့တရားအထုတ်တဲ့ကောင်ဒါတွေအဓိကကြလို့ဒါကြောင့်မလို့စိတ်စိတ်တသိက်ယုံနိဗ္ဗာန်ပညာဒါတွေအားလုံးပေါင်းလိုက်လို့ရှိရင်86ရှိတယ်ဆိုတာဓမ္မယုံကိုအမှန်ကတော့ပရမတ္တတရား4ပါးကိုပဲသူကပြောတာပါပဲအဲ့တော့ကျွန်တော်ဟာရယာဝိထုမှာမှီတဲ့မနောဝိညာဉ်တရားကနော86ဆိုကျွန်တော်တို့သိသွားပြီ။အဲ့ဒီ86ကိုပြန်ပြီးတော့တတိယကျင်လို့ရှင်ဗာလဲဆိုတော့ဟာရယာဝိထုမှာဆိုတာကောင်းတာကိုရောမကောင်းတာကိုရောနှလုံးသားလက်ခံတာ။ဒါကြောင့်မကျွန်တော်လူတယောက်စိတ်သဘောထားကောင်းဒီလူက very kind hearted ပဲပြောကြ။ဒီလူကတော့ခါတဲ့စိတ်ကတော်တော်ပုတ်တာပဲဒီလိုပြောချင်တယ်ဆိုတော့ဒီနှလုံးသားရဲ့တဘာဝကကောင်းတာလည်းလက်ခံတယ်မကောင်းတာလည်းလက်ခံတယ်မှတ်ထားလိုက်လို့ရှိရင်ဒီ86ကတွေ့ရလွယ်အဲ့တော့မကောင်းတာလက်ခံမယ်ဆိုအကုသိုလ်စဏ္ဍာအကုန်သူကလက်ခံတယ်ဟာရယဝိထုကအဲ့တော့ကောင်းတာဆိုလို့ရှိရင်လဲသောဘနာ59သောဘနာ59ဘယ်ရရလဲဆိုတော့အကုသိုလ်စိတ်စဏ္ဍာနဲ့အဟိတ်စိတ်ကမကောင်းတဲ့စိတ်တွေဒါမကောင်းတဲ့စိတ်လို့သူကယူဆပြီးပေါင်းလိုက်တဲ့ကောင်30ရှိစိတ်89တွေကဒီ30နှုတ်ရတာ59ဆိုတာကြံတဲ့ဟာတွေကောင်းတဲ့စိတ်တွေပေါ့ဒါကြောင့်မကောင်းတဲ့စိတ်ကိုလည်းပဲဟာရယဝိထုကအမြဲမှီးတယ်ကောင်းတဲ့စိတ်ကိုလည်းမှီးတယ်ဒါဖြစ်ရင်အာဟိစိတ်မှာ5ခုကြံတယ်အဲ့ဒီအာဟိစိတ်5ခုကိုလည်းသူကယူတယ်ဘာလဲဆိုတော့5ခုဆိုတာကစာချက်တာနော်အခုကျွန်တော်စာချက်ဝင်နေတော့ဟာရယဝိထုစိတ်မှာရှင်းတာ96ဒါတိုင်းနဲ့ရှောက်ချက်အဲ့လိုချက်လို့ကတော့လူကပင်ပန်းစာမောလဲနေရောဘာမှမှန်ပြီတော့အဲ့လိုမချက်စာချက်တာတဘာဝချက်ချက်ဘာဖြစ်လို့အကုသိုလ်စနစ်ခုကဟာရယဝိထုမှာဖျက်တာလဲဘာကြောင့်ဆိုတာလို့စဉ်းစားတတ်လို့သဘောပေါက်သွားရင်စာချက်တာသိလွယ်ဒါကြောင့်ကျွန်တော်ကလေးလေးတွေသူကြီးပြင်းလာပို့ရဖွားရကြရင်ပို့ဖို့ဖွားဖွား why တချိန်လုံးသူကမင်းတာဒါဘာဖြစ်လဲ why သူကသိချင်တာလေ reason ကိုသူကသိချင်တာအဲ့ဒါကလေးကသူကသူဟိုစာသင်နေတာသူက why ဆိုတာလေးကိုသူကသဘောပေါက်လို့ပို့ရဖွားရရှင်းပြလိုက်ရင်သူကောင်းတယ်မှဆွဲတာမှတ်ပြီးသွားကျွန်တော်စာရင်းအိုက်တမ်းပဲဒီဟာရယောက်ဒီဝိထုမှာ96နဲ့နောဝိညာဉ်တက်တယ်ရှိတယ်ဆိုပြီးတော့အိုက်တမ်းမှတ်ထားလို့ရှိရင်ကျွန်တော်ကမရဘူးဘာဖြစ်လို့ why 96ကဟာရယောက်ဝိထုမှာမရတာလဲလို့စဉ်းစားလိုက်လို့သဘောပေါက်သွားရင်ဟာတရေလို့လာပြီလဲရတယ်အဲ့တော့ဟာရယောက်ဝိထုဆိုတာကဒီနှလုံးသားလူတယောက်မှာရှိတဲ့နှလုံးသားကောင်းတာလဲလက်ခံတယ်မကောင်းတာလဲလက်ခံတာကိုလက်ခံလိုက်ရင်သဘောပေါက်လိုက်ရင်တွေ့ရတာလွယ်သွားတယ်ရမကောင်းတာအခုဆို72ကောင်းတာအခုနဟိုဒီ H one ရ89ရ689ရမကောင်းတဲ့ကျွန်တော်အာဟိစိတ်တွေကိုကျွန်တော်နှုတ်ချလိုက်တောပနာစိတ်တွေက59ဆိုတိသွားတော့အလဲကအာဟိ5ခုကကျွန်တော်ကစဉ်းစားကျွန်တော်တိတာအာဟိက78ရှိတယ်အဲ့ဒီ78မှာဒွေပိစဝဉ္ဉ10ဆိုတာဝိထိနေတဲ့ပါသွားပြီ79နှုတ်လိုက်တဲ့အခါကျတော့7ခုကကျန်တယ်အဲမနောတပြင်စဒွာရဝီထိကိုပြောပြီးဆိုရင်ဟိုနေ့ကလည်းကျွန်တော်ပြောခဲ့တယ်ပြင်စဒွာရဝီထိအကြောင်းကိုပြောပြီးဆိုရင်အဲ့ဒီပြင်စဒွာရ sorry ပြင်စဒွာရဝီထိကိုသိဖို့ကမနောတ3ပါအမြဲပါတယ်သူတို့နှစ်ယောက်ကအမြဲတွေ့ရအဲ့ဒါလေးကကျွန်တော်သိထားပြင်စဒွာရဝီထိကိုပြောပြီးဆိုလို့ရှိရင်မနောတ3ပါဆိုတာအမြဲပါဒီမနောတ3ပါကြောင့်စကုဝิญဉ္ဇစိတ်ကိုကျွန်တော်ကသိတာဒီမနောဒတ်3ပါးကြောင့်သောတာဝิญဉ္ဇစိတ်သိတာသို့မဟုတ်လို့ရှိရင်မနောဒွရတ္တမပိုင်ဒီနာယီကသူကလေဟိုရုပ်ဝိထုကဘာသိတာမဟုတ်မျက်စိကလည်းဘာကျွန်တော်မြင်တာမဟုတ်တကယ်လို့ကျွန်တော်လူသေးရဲ့မျက်လို့ထုတ်ပြီးစပွဲပေါ်တင်တာသူကဘာမှစကုဝิญဉ္ဇစိတ်မရှိပါမနောဒတ်မရှိလို့ကျွန်တော်တို့ကြတော့ဘာလို့ဖြစ်လဲအတူတူပဲကျွန်တော်ဒီယုံကြည်ရတယ်ဒါဒီစကုရအဲ့မသိကြီးဒါကိုသိတာကမနောဒတ်ကနေကုပေးလို့သူကဩဒါလေးကပန်းဒီလေးဒါလေးကအဲ့ကိတ်မုံလေးဆက်ပြန်ကျွန်တော်သိတယ်ဆိုတော့ပြင်စဒွါရဝီထိဝင်တိုင်းဝင်တိုင်းမနောဒတ်ကပါတော့မှဒီစိတ်ဆိုတာဖြစ်လာတာကိုသိတယ်ဆိုတော့ပြင်စဒွါရဝီထိဝင်တိုင်းမနောဒတ်၃ပါးပါမယ်။ဒါပြင်စဒွါရဝီညင်းက10ဆိုတော့မနောဒတ်၃ပါးကလည်းပါမယ်။ဒါမနောဒတ်၃ပါးကိုဖတ်နှုတ်တဲ့အခါကျတော့ကျန်တာ5ခု။အဲ့ဒီအာယစိတ်က78ခုတည်းကနေပြီးတော့ပြစရွာရဝိဉ္ဇဉ်30သူနဲ့အမြဲတမ်းတွဲတဲ့မနောဒတ်3ပါးနှုတ်ချလိုက်တော့5ခုကျန်တယ်အဲ့ဒီ5ခုကျန်တာကဟာရယဝိထုကိုအကုန်သွားလိုက်တဲ့အခါကျတော့ကျွန်တော်ဒီလိုဖြစ်သွားတယ်အဲ့တော့အာယ78ခုတွေကပြစရွာရဝိဉ္ဇဉ်30ကိုနှုတ်တယ်မနောဒတ်ကိုနှုတ်တယ်ကျန်တာ5ခုရှိတယ်အဲ့ဒါတွေပေါင်းချလိုက်လို့ရှင်မကောင်းတဲ့စိတ်ဟုသည်မကောင်းတဲ့စိတ်ဟုသည်မဒီ neutral mind ဆိုတာအာယစိတ်တွေကကျန်နေတဲ့5ခုပါဟာရယဝိထုတွေအကုန်
တ်သွင်းလိုက်လို့ရှိရင်အဲဒီမှာ86ပါးဒီမနောဝိညာဉ်တမ်းမှာရတဲ့86ပါးအဲဒါလိုစာကျက်လိုက်ရင်တက်တာအဲဒါလိုမှမဟုတ်ဘဲနဲ့ blind ချက်ချက်ပြီးတော့ဟာဟာရယဝတ္ထုမှာဆိုအကုသိုလ်က12ပါးသောဘနာ59ဟော9ခုကဘာတယ်လဲမသိဘူးဟာအဲဒါဆိုဒုက္ခကြီးရောက်တော့စာကျက်ရင်အဲ့လိုမကျက်ရဘူး why ဆိုတဲ့စကားလေးကိုနားလည်အောင်ကျွန်တော်ကျင့်ထားနိုင်မယ်လေ့ကျင့်ထားမယ်ဆိုလို့ရှိရင်စာကျက်ရတဲ့သိပ်ွယ်ပါလေတော့ပြောတာကျွန်တော်တို့အခုကိုချီတွေလေ့လာတဲ့အခါကျတော့ဝိသီတွေကိုလေ့လာပုံလေ့လာနေတဲ့၃မျိုးအနေနဲ့လေ့လာမှာနံပါတ်၁ကတော့ကျွန်တော်တို့ကိုယ်ခန္ဓာမှာဖြစ်နေတဲ့စိတ်အစဉ်တွေကိုစိတ်ကိုလိုက်ပြီးတော့ဘယ်လိုစိတ်တွေဖြစ်လဲစိတ်အစဉ်ကိုလိုက်ပြီးတော့ကျွန်တော်လေ့လာမယ်တဲ့နောက်တစ်ခုကဘုံတွေကိုလိုက်ပြီးတော့လူဘုံကဘယ်လိုဝိသီစိတ်တွေဖြစ်တယ်နဘုံမှာဘယ်လိုရှိလဲမြမဘုံမှာဘယ်လိုရှိလဲဘုံကိုလိုက်ပြီးတော့လဲဝိတိစိတ်တွေကိုလေ့လာပါမယ်နောက်တော့ပုပ်ကိုလူပုပ်ကိုနတ်တွေမှာမြမတွေမှာတိရစ္ဆာန်တွေမှာဘယ်လိုစိတ်တွေဖြစ်တယ်ဆိုတာဒီအစီအစဉ်လေးနဲ့ကျွန်တော်ကလေ့လာမယ်ဒါမှတ်ထားစရာမလိုကြောင်းသိထားရုံပဲလေအဲ့တော့ဘုံနေပုပ်နောက်တစ်ခုကကျွန်တော်အဲ့ဒီမှာလေ့လာဘုံလေးနာနေရတစ်မျိုးရှိသေးတယ်စာဆက်ကဆိုတော့ဒါမယ်ဆိုလို့ကြည့်လိုက်လို့ရှင်ပကိန်းပိုင်းမှာလေကျွန်တော်ဝိတိလဲကျွန်တော်လေ့လာခဲ့တဲ့ဒွါရလဲဝိတ္တံကရအာရမဏလဲဒီမှာနည်းနည်းလေးပဲပေါ်လာတယ်ဝိညာဏတို့ဝိထိတို့ဟောစဝိဒ္ယဝိဒ္ယဆိုအာယုံစဆိုတာ6ခုတရားတွေအကုန်လုံး6ခု6ခုရှိလို့စဆက်ကစဆိုတာ6ခုဆက်ကဆိုတာ6ခုအပေါင်းအဲ6ခုအပေါင်းတော့6မျိုးသော6ခုအပေါင်းနေရှိပါတယ်တဲ့6မျိုးဒါစဝိထုကဘာလဲဆက်ကဝိထုသွားတာဒါဒီကျွန်တော်ကတိလိုက်သိပြီဘာရလဲဒီအတိုင်းပဲဟောတော့အာရမဏဆိုအာယုံနေအော်အဲ့ဒီမှာအာယုန်နဲ့ဒီတော့နဲ့တိုက်တဲ့ခါဝิญဉ္ဇဉ်ဖြစ်လာတယ်အဲ့ဒါကိုလည်းကျွန်တော်ဝိသိစိတ်လို့ခေါ်တယ်အဲ့တော့အဲ့ဒီအာယုန်တွေမှာပြင်စွာတော်ရတဲ့ပတ်သက်လို့ရှင်ခုနကျွန်တော်ပြောခဲ့သလိုခုနလေးဒီမှာကျွန်တော်ရေးလိုက်တယ်မဟာတာအတိမဟာတာပရိဒ္ဓအော်အတိပရိဒ္ဓကျွန်တော်ဒီလိုရေးထားတယ်အဲစိတ်နဲ့ပတ်သက်လို့ရှင်တော့သူ့ကိုဝိဘူတာယုံအဝိဘယ်လို့ဆိုဝိဆိုတာအထုဘူတာဆိုတာကဖြစ်တာစိတ်မှာကြတော့ဝိဘူတာယုံအဲ့တော့ဘယ်လိုမှတ်ရမလဲဘာဘုမှန်နေလေနည်းသတိထားရအတိမဟန္တာတို့ပါဆိုအာယုံကကြီးမားတယ်ဆို object ကကြီးလာတယ်ဆိုရင်ဒါကျွန်တော်ကအာယုံကအတိမဟန္တာကျွန်တော်ကဘာအမှတ်လဲဆိုတော့ဒီဝိဘူတာကြတော့ဝိစရာဝိညာဉ်ကိုမှတ်ထားတယ်လေဝိညာဉ်စရာမနောထွာတာမှာအဲ့တော့မနောထွာတာနဲ့ပတ်သက်လို့ဝိတ္တရာအာယုံတွေကိုမှတ်ချင်တယ်ဆိုရင်အရှိကဝလေးပါရမယ်ဒီမှာဒီမှာကဝတွေမပါဘူးကြည့်အတိမဟန္တာမဟန္တာပရိဒါအတိပရိဒါဒီမှာဝါလေးပါတယ်ဝိဘူတာနဲ့အဝိရသူ့ရဲ့ဆန့်ကျင်ဘက်ကအဝိရပြီးတော့ဆိုတော့ဝိပါတာဝိညာဉ်ဆိုတော့မနောဒွာရနဲ့ပတ်သက်တဲ့အာယုန်တွေကိုကျွန်တော်ကကြက်မယ်ဆိုရင်အဝိဘူတာယုံဝိဘူတာယုံအဲဒီဝါလေးတွေပါတဲ့ဟာလေးမှတ်ထားလိုက်ပါတဲ့ဟာခုနကဒါရဲ့ကျွန်တော်ပြောထားပြီးပြီဝိဒ္ယာပွဲတစ်ကိုကျွန်တော်ကနည်းနည်းလေးပြန်ပြီးတော့အသေးစိတ်လေးလေ့လာတာပေါ့ဝိဒ္ယာရဲ့အဘယ်ကအာယုန်နဲ့ခရရနဲ့နိုင်ငံလေးရတဲ့ပိုင်နဲ့လေးရတဲ့အမေရိကရဲ့အဲပါဠိတစ်လုံးတစ်လုံးကအဘယ်တွေအများကြီးဆိုတော့အဲ့ဒါတွေကျွန်တော်သိပြီးတော့လည်းမှတ်နေကြတော့မလို့အတိတ်ကကျွန်တော်တို့သိကျင်တာကဝိဒ္ယာဆိုအာယုန်ပဲအဲ့ဒါကြောင့် तू ကဥပမာလေးနဲ့ဝိဒ္ယာယတာအာယုန်ဤအယတာဝိဒ္ယာဒေတာအာယုန်ရဲ့တိယအယဒါလေးတွေဆိုသဘောပေါက်အောင်ပိုဝိတိဆိုတာသင်္ချာဆိုတာဖြစ်ဒါကြောင့်မလို့ပရိသန္တင်နေပြီးတဲ့အခါမှာအမိဘိုက်ကနေမွေးဖွားပြီးတော့တည်တဲ့အထိကိုပဝိတိကာလာဆိုထင်ရှားဆိုတာဖြစ်နေတာလေဟုတ်တာပေါ့ကျွန်တော်တို့လူဘဝမှာအလေးဘဝအပြိုလူပြိုဘဝလူနာပိုင်းလူဘဝပိုင်းညောလာပြီလူဘဝပြီးလူနာလာအောင်မှာလူနာပြီးတော့လူသေးတော့မယ်လေအဲ့တော့ကျွန်တော်ကဒီလိုအစ်စ်နေနဲ့လာကြရတယ်ဆိုတော့အဲ့ဒီပဝိတိဆိုတာထင်ရှားဆိုတာဖြစ်တဲ့အပိုင်းခြားတွေကိုပဝိတိဆိုတော့ဝိဒ္ယာပဝိတိဆိုတာအာယုန်နဲ့ဖြစ်ချင်းအဲ့ဒီမှာသူက definition ကနည်းနည်းသူကပြန်လာတယ်အာယုန်နဲ့ဖြစ်တာကနှမျိုးဖြစ်တယ်အကျံပြန်ကျွန်တော်ကဝိထုတကူကိုကြည့်လိုက်ပြီဆိုရင်အဲ့ဒီဝိထုကကျွန်တော်ရဲ့မျက်လုံးထဲမှာလာပြီးတော့ဖြစ်တဲ့ကဲ့သို့ယူဆမယ်ဆိုလို့ရှိရင်အာယုန်တို့ဤဒွာရ၌ဖြစ်ခြင်းတမျိုးဟောအာယုန်ကဒွာရကိုလာတယ်တခါတခါကြရင်ဒွာရကအာယုန်ကိုသွားတာလည်းရှိတယ်အဒွာရအာယုန်ဘယ်လိုသွားမလဲဆိုတော့အတိတ်ပဲကဒွာရကသွားတာတော့မဟုတ်ဘူးတင်စားပြီးပြောတာကျွန်တော်ရဲ့စိတ်စေတသိက်တွေကအာယုန်စီကိုသွားတယ်ဘလို့လဲဆိုတော့အခုဓမ္မမိတ်ဆိုတော့အင်္ဂလန်နိုင်ငံမှာရောက်နေတယ်အားတဲ့ခါမှာအိုးအရင်တော့ကိုကဆိုပါတော့ရွှေဒဂုံဖျားမှာဟလာကိုကသင်္ကန်းမတော်သင်္ကန်းကတ်ပူးခဲ့တယ်ရွှေဒဂုံဖျားမှာဟလာကျွန်တော်တို့ရွှေပြားတွေကတ်ခဲ့ပူးတယ်ဆိုရင်အာယုံလှမ်းပြီးတော့ပြည့်တဲ့ခါမှာဓမ္မမိတ်ဆွေတို့ရဲ့စိတ်စစ်တသိသည်ဟိုးမိုင်9000မှရှိတဲ့အာယုံကိုရောက်တဲ့အတွက်ကြောင့်မလို့စိတ်တို့သည်အာယုံ၌ဖြစ်ခြင်းလို့ပြောတယ်အခုကျွန်တော်တို့ကဓာကြီးကိုကန်ကြည့်တယ်ဒီဘုတ်ကြီးကိုကန်ကြည့်လို့ရှင်ဒီဘုတ်ကကျွန်တော်ရဲ့ဒီစကုမှာလာပြီးတော့ထိရောက်ပြီးတော့အာယုံဖြစ်တယ်ဆိုတော့ဒ
ဒီအာယုံဒီဒွါရ၌ဖြစ်ခြင်းဟောပြောင်းမြန်သူကယူတယ်ဒါတင်စားပြီးတော့ပြောထားတယ်ဒါကြောင့်မလို့ဝိဒယပဝတ္တိရဲ့အဓိပ္ပာယ်နှစ်မျိုးကအာယုံတို့ဤဒွါရ၌လာဖြစ်တာနောက်တစ်ခုကအာယုံပြုသည့်အစွမ်းဖြင့်အာယုံတို့၌စိတ်တို့ဤဖြစ်ခြင်းတဲ့အဲ့ဒါကိုသူကဘယ်လိုခေါ်လဲဆိုတော့အာယုံတွေကဒွါရမှာလာဖြစ်တာဝိထိဝိတ္တပဝတိအခုဝိထိဆိုတာဒါကိုကျွန်တော်သိနေတာတခါအာယုံပြုသည့်အစွန်းဖြင့်အာယုံတို့၌ဆိုတော့ဒီအာယုံနဲ့ဝိထုနဲ့ထိကိုက်မှုမရှိဘူးစိတ်ကတော့သွားတယ်ဆိုတော့ဝိထိတွေကတကယ်တော့မပါဘူးအဲ့ဒါကြောင့်သူကဒီညမှာကျတော့ဝိထိမဟုတ်ဝိတ္တပဝတိဆိုတယ်မှာဘဝင်စိတ်ကိုပြောအဲ့တော့ပြောရင်တည်းဒီပဲနှစ်ခုပါပဲပတာဒယုမှာဒက်ရှိဖြစ်တာကိုလေ့လာတဲ့ဝိထိစိတ်ပတာဒယုနဲ့မဆိုင်တဲ့ဟာတွေကဘဝင်စိတ်အဲ့တော့ကျွန်တော်တို့လေ့လာမှာကဝိထိစိတ်နဲ့ဘဝင်စိတ်ကိုလေ့လာမယ်ဆိုတာလေးအကြမ်းမင်းတည်တိုင်းပြီးပြီပေါ့ဟိုကကျွန်တော်တို့ဒီပါဠိစကားတွေကကိုမမှတ်မိလဲဘာမှကိစ္စမရှိဘူးဒါကကျွန်တော်ပြောခဲ့တယ်ဘဝင်စိတ်ကြနေကံကာမနိမိတ်ဂတိမိတ်တစ်ခုခုကိုကျွန်တော်တို့ကအာယုံပြုတယ်ဆိုတော့အဲဒီကံကမ္မနမိတ်ဂတိနမိတ်ကိုလည်းဝိထိမဝိဒယပဝတိလို့ခေါ်ပါတယ်တဲ့ဒါတွေကကျွန်တော်တို့ဒါစာအနေနဲ့ကျွန်တော်တို့ထင်အောင်ပြောပြတာလေအဲဝိဒယပဝတိရဲ့အာယုံအမျိုးအစားကြီးအဲတော့ကျွန်တော်ပြောခဲ့တဲ့ပင်စဒွါရမှာထင်လာတဲ့အာယုံအမျိုးအစား၄မျိုးရှိတယ်အတိဆိုတာအလွန်အထူးအကဲမဟန္တာဆိုကြီးမားတယ်အလွန်အကဲကိုကြီးမားများပြတဲ့စိတ်တစ်ခဏရှိသောအာယုံအခုနေခဏလေးစိတ်တစ်ခဏလေးကိုခဏလေးမှတ်တာမဟာတာယုံဆိုတာများပြားတယ်အတိမဟာတာဆိုပုံများတယ်ပရိတ္တဆိုတာနဲတယ်ဒါကြောင့်မလို့ပရိတ္တရဲ့အတိတ်ပဲလေးကျွန်တော်နည်းသိရပရိတ္တဆိုတော့ဓမ္မမိဆိုတော့ကျွန်တော်ရင်းနှီးပြီးသားပရိတ္တရာတော်ဆိုတာအဲ့ဒီကလာတာလေပရိတ္တဆိုတဲ့အတိတ်ပဲကအတိတ်ပဲလေးကျွန်တော်တို့ဟောသုံးမျိုးလောက်ရှိနံပါတ်၁ကပရိတ္တဆိုတာအယံအတ္တဆရာတော်တွေပရိတ္တရာရွတ်လိုက်ပြီဆိုလို့ရှိရင်အိမ်မှာမကောင်းဆိုးဝါးတွေပါနေနှင်ထုတ်တဲ့သဘောဆိုတော့ပရိတ္တဆိုတော့ကျွန်တော်သိပြီးသားအယံအတာအနေနဲ့ဒါကြောင့်မလို့ကျွန်တော်ကပရိတ္တရားတော်ပရိတ္တရားတော်ဒါမှမဟုတ်ပရိတ္တခုတကားဆိုပရိတ်ရေလေအဲ့တော့ဆရာတော်တွေကပရိတ်ရေတဲ့ခါမှာကိုယ်ကရှေ့မှာရေခွက်ကလေးနဲ့ဒီရေဘူးလေးနဲ့တွန်းတာပရိတ်ရေဖြစ်သွားတာပေါ့အဲ့ဒါကိုပရိတ္တခုတကားတဲ့ပရိတ်ရေပရိတ္တမာလာမာလာဆိုပန်းဩပရိတ်ပန်းဒါလေးညာတက်ထားလိုက်လို့ရှိရင်ဩပရိတ္တအတိပဲဒါတကူကကိုယ်ကတိသွားပြီအဲ့ခုတကားဆိုတာကရည်လေဒါပါဠိလိုခေါ်တော့ကျွန်တော်ကပါဏီလိုလည်းခေါ်တယ်ဥဒကလည်းခေါ်တယ်အဲဒီဥဒကဆိုတာကကျွန်တော်ဒီအနောက်နိုင်ငံတွေကပါကျွန်တော်ယူလာတယ်လေအဲဒါကျွန်တော်ဟို Indo European language descent ဆိုပြီးတော့အိုးကျွန်တော်အိန္ဒိယပြည်က language တွေကဒီ Europe ကိုရောက်လာတဲ့ခါမှာအဲဒီဥဒကဆိုတာရေကိုသူကဘာကြောင့်ယူလဲဆိုတော့ပြင်သစ်တွေက Audiclon ဆိုတာဥဒကနေယူတယ် Audiclon Audiclon ရေမွေးလေအဲ Audiclon Russian တွေကဥဒကကိုသူက vodka တော့ vodka ဆိုတာလေအေးဩအဲ့ဒါကျွန်တော်မလင်းမျက်လုံးလေးတွေပွင့်ပြီးအပလင်းသဘောကြီးကြောက်အောင်အဲ့ဒါကျွန်တော်ကလည်းစဉ်းစားထားရတယ်နော်ဓမ္မမင်းရှင်ရဲ့မျက်စိဘယ်လိုကြံမလဲဆိုစဉ်းစားရတယ် vodka ဆိုတာက Russian တွေကအဲ့ဒီဥဒကကိုသူက V တို့ W တို့အဲ့လိုထွက်တယ်လေ vodka ဆိုတာက vodka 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 ဆိုတာအဲနောက်ပိုင်းကာလာယူဆိုတော့ vodka ဆိုတာဖြစ်လာတာအဲ့ရက်ဆိုတာအဲ့ရရှန်ရက်ကကျွန်တော်ပါဠိဘာသာသွားတာဒါဗဟုသုတတွေ audiclone မှာကြတော့အဲ့လို order လေ order ကြီးအဲ့အဲ့ရနေတော့ audiclone ဆိုပြီးရင်မွေးဖြစ်လာအဲ့တော့ကျွန်တော်ဒီယူရိုမှာသုံးနေတဲ့ချို့စကလုံးတွေကကျွန်တော်ပါဠိဘာသာနဲ့သွားတဲ့ဟာတွေအများကြီးရှိတယ်အဲ့ဒါကြောင့်ဒါဗဟုသုတနေတော့ vodka ဆိုတာလည်းပဲရေ vodka နေပေါ့လာတာအဲ့တော့ဥဒကဆိုတော့ရေတဲ့အဲ့တော့ပရိတ္တဥဒကဆိုတာပရိတ်ရေဆိုတာကိုကျွန်တော်တို့အဲ့ဒီမှာကျွန်တော်မှတ်မိတာပေါ့နောက်တစ်ခုကပရိတ္တဆိုတာအနှဲငယ်သောတင်းငယ်သောဒါပရိတ္တဒီပဆိုကျွန်းတေးတေးလေးပရိတ္တတင်ကြီးဆိုတာဒါဓမ္မမစ္စရိုကျွန်တော်တို့စောင့်ပြောတာကျွန်တော်မှတ်တဲ့ညာနဲတာကိုဘာအစာကြက်ကြက်ခဏလေးနဲ့မေ့ဆိုတာအဲ့တော့ကျွန်တော်တို့ကပရိတ္တတင်ကြီးရှိတဲ့ပုံကိုယ်တွေစောင့်ပြောလို့ဖြစ်နေကျွန်တော်လည်းပါပါလေအဲ့တော့ပရိတ္တတင်ကြီးဆိုတာနဲသောအမှတ်တင်ညာဒါကြောင့်မလို့ကျွန်တော်တို့ကဒီမှာလေပရိတ္တဓမ္မဆိုတာဒီ၃ခုရှိတဲ့အထက်မှာကာမဝဆအနှိမ်ဆုံးအနှဲဆုံးဂုံအငဲဆုံးမလို့သူကပရိတ္တဓမ္မကာမဝဆနဲ့ပတ်သက်တဲ့တရားတွေကိုပရိတ္တဓမ္မဒါမေကဒဓမ္မအလဲမှာတော့သူ့ထက်ကိုမြင့်မြတ်လို့မေကဒဓမ္မဒီဘက်ကကျွန်တော်အပ္ပမဓမ္မဒါကကျွန်တော်တို့ကနောက်ဟိုနေ့နေ့လာလို့ရှိရင်ကမ္မထမ်းပိုင်းဒီမှာလာလိမ့်မယ်အဲ့တော့အလွန်နဲသောအာယုံပေါ့ဒါပရိတ္တာတိပြီဆိုတော့အတိပရိတ္တာဆိုအလွန်ကိုနဲတဲ့အာယုံပါတဲ့ဒါကိုကျွန်တော်ပြောပါလိမ့်
ရမနောဒွါရကခုနကျွန်တော်မှတ်သလိုမနောဆိုတော့ကဝိညာဉ်နဲ့ပတ်သက်လို့ဝိဘူတာယောဝိစရာထုတင်ရှားတဲ့ဘူတာဆိုဖြစ်ပေါ်တဲ့ဝိဘူတာယောဆိုမနောဒွါရမှာအာယုံထင်တာနေပဲအာယုံထုတ်တဲ့အထိထင်ထင်ရှားရှားဖြစ်နေတဲ့အာယုံတွေကိုဝိဘူတာယောမထင်မရှားဆိုအဝိတာယောအဲ့တော့လင်္ကာလေးနဲ့ချက်ချင်းလို့ရှိရင်တဲ့ဝိအဝိဘုံထိုးနှစုမှတ်ယူမနောဒွါရတဲ့ဒါခုနဒါချက်ရင်လည်းချက်ဒါကြနှစ်ခါပြန်ပြီးတော့အုံတော့အလုံးလောက်ရတာဝိစရာဝิญဉ်လေးနဲ့ပတ်သက်လို့ဆိုတော့ဒါမနောဒွါရအဲ့လိုချက်တာလည်းရတာအဲဒီမှာစိတ်တက်နဲ့ရုပ်တက်ဟောထားပြီလေကျွန်တော်ကရင်တော့သိတယ်ဆရာတော်လည်းကျွန်တော်တို့ပြောတယ်ဥပ္ပတိပင်ဥပ္ပတိပင်မလို့မှွန်တာပဲဒါမျိုးလို့ဥပ္ပဆိုတာဘာလဲထီဆိုတာဘာလဲဘင်းဆိုတာဘာလဲဆိုတာကျွန်တော်တို့ကအဘိဓမ္မာတက်တဲ့အခါကျတော့အဘိဓမ္မာစကလုံးနဲ့ပြောရမယ်လေရောင်းဓမ္မမင်းဆိုတော့ H နဲ့ဆိုကျွန်တော်က H လို့မပြောတော့ဘဝင်ကြပါအင်းချစ်ချစ်လေးပြောလူ့ဘာလည်းမသိဘူးလေကောင်းတာပေါ့အဲ့ဒါဒီမှာအဥပ္ပတိပင်ဆိုတာဥပ္ပဆိုတာကမြမာမှုနဲ့ပြုထားတာကျွန်တော်တို့ပါဠိလိုပြောတော့ဥပ္ပါဒဆိုလိုတဲ့သဘောကဖြစ်ပေါ်ရန်အကြောင်းပြည့်စုံညီညွတ်လို့ပရမတ္တတရားတွေဖြစ်ပေါ်ခြင်းအခိုက်အတန့်အချိန်ကာလလေးအဲ့ဒါကိုကျွန်တော်တို့ကခဏငယ်လို့ခေါ်တယ်။ဟောစိတ်တခဏဦးနာကျွန်တော်ပြောခဏလေးမှတ်ထားတော့ဆိုတာကလေအဲအဲ့တော့ကျွန်တော်တို့ဗုဒ္ဓဘာသာမှာဒီအချိန်ဟာအခုစက္ကန့်တို့မိနစ်တို့နာရီတို့ဆိုအခုဒီဖြစ်ပေါ်လူတွေကထွင်ထားကြတာဟိုခေတ်တုန်းကပြောလို့မရဘူး။အဲ့တော့ဘာမှသူတို့မှအတိုင်းတာဖြစ်သူတို့ပြောလိုက်တယ်ခဏငယ်ခဏငယ်တစ်ချက်အဲ့ဒီခဏငယ်တစ်ချက်ကလေးကဘယ်တော့ကြာတယ်လဲဆိုတော့ကျွန်တော်တက်တက်တွက်ပြမယ်လေအဲ့တော့ပြောချင်တော့ဥပါဒာဆိုတော့ဖြစ်ပေါ်တယ်ဆိုတော့ဖြစ်ပေါ်ရန်အကြောင်းတွေကလည်းပြည့်စုံရမယ်ညီညွတ်ရမယ်အဲ့ဒီခါမှာပရမတ္ထတရားတွေကပထမအဦးဆုံးစရွေးဖြစ်ပေါ်လာတဲ့အခြေအနေအခိုက်အတန့်အချိန်ကာလလေးကိုခဏငယ်တစ်ချက်တခါထီဆိုတာထီတိထီတိဆိုတာဒါပါဠိစကားဖြစ်ပေါ်ပြီးတဲ့ပရမတ္ထတရားတို့ကမချုပ်သေးပြီတည်ရှိနေတဲ့အချိန်ကာလလေးလဲခဏငယ်တစ်ချက်တခါကျတော့ဘဝင်ကျတော့ဘင်ကျတော့ဘင်ကဖြစ်ပေါ်ပြီးတဲ့ပရမတ္ထတရားတွေကွဲပြောက်ချုပ်ဆုံးနေတဲ့အချိန်အခိုက်အတန့်လေးကိုလဲခဏငယ်တစ်ချက်ဆိုတော့ကျွန်တော်တို့ကပြောကြတော့မယ်ဆိုရင်ဥပ္ပဒီနေရာဥပ္ပကိုရင်ပါးသောရေးချမောက်ချာလေးပါပါဥပ္ပါဒလို့ပြောလို့ကျွန်တော်ကဒီလိုဥပ္ပတ်လို့တွားပြီးတော့မရေးဘူးဆိုပါဠိ original ကဥပ္ပါဒလို့ရေးလို့ဒါကြောင့်ကျွန်တော်ရေးချလေးပါခဲ့ဒါဥပ္ပါဒဒါဥပ္ပတ်ထိပင်ဥပ္ပတ်ထိပင်အဲ့တော့အချိန်ပမာဏကိုဘယ်လိုမှပြောလို့မရတော့ကျွန်တော်ကစကလုံးလေးနဲ့ခဏငယ်တစ်ချက်အငယ်လေးအငယ်လေးဆိုတာအဲ့ဒါပေါ့အဲ့ဒီကနေလေအဲ့ဒါခဏငယ်တစ်ချက်ခဏငယ်တစ်ချက်အဲ့၃ချက်အဲ့ဒီဥပတ်ဒီခဏငယ်တစ်ချက်အချိန်ကြားတယ်ဘယ်လောက်လဲလို့မပြောတတ်သေးဘူးခဏငယ်တစ်ချက်ကြားတယ်အဲ့ဒီခဏငယ်၃ခုအငယ်၃ခုဟာအကြီးတစ်ခုနဲ့ညီမျှတယ်ခဏငယ်၃ခုဒီခဏကြီးတစ်ခုအဲ့တော့ကျွန်တော်ကရေးလိုက်မယ်ခဏငယ်၃ခုဒီညီမျှတယ်ခဏကြီးတစ်ခုအဲ့ဒီခဏကြီးနဲ့ခေါ်နေရတော့သူတို့ကအဲ့ဒါကိုနောက်တနည်းနဲ့စိတ်တခဏလို့ခေါ်လိုက်တယ်စိတ်တခဏအဲ့တော့စိတ်တခဏကိုတခဏဒါစိတ်ဒီကဘောတာဝင်းဘူးကဒီဘက်ကိုညူလိုက်ရင်ဒါစိတ်ဒါဒီအတဝင်းဘူးနဲ့ကာကြီးနဲ့တက်ခဏစိတ်တက်ခဏအကြီးသုံးခုအငယ်သုံးခုဒီအကြီးတစ်ခုအဲ့ဒီအကြီးရဲ့နောက်နာမည်ကစိတ်တက်ခဏတစ်ချက်လို့ကျွန်တော်ခေါ်တော့တဲ့အဲ့ဒါကဘယ်လောက်အချိန်ကြာသလဲဆိုလို့ရှိရင်မြတ်စွာဘုရားကအဲ့ဒီမှာအချိန်အတိုင်းအတန်နဲ့ပြောလို့မရဘူးလက်တစ်ဖြောက်တစ်ချက်တီးတဲ့အချိန်မျက်တောင်လေးတစ်ချက်ခတ်တဲ့အခါမှာဝိသိစိတ်ကဂတိပေါင်းတသိန်းဖြစ်အဲ့တော့ခဏကြီးစိတ်တခဏတသိန်းဂတိတသိန်းတော့ဂတိတသိန်းဖြစ်တဲ့ဆိုတော့တဲ့ဒီခဏငယ်တစ်ခုဟာစက္ကန့်တစ်ခုကိုပဲဂတိတသိန်းအပိုင်းလေးလို့အဲ့ဒီဟာတစ်ခုပဲရှိတယ်အစားကျွန်တော်အမလေးအဲ့တော့ကဘယ်သူကလုံနိုင်မလဲအခုအပြေးသမားတွေကြည့်လေအာကျွန်တော်ဘယ်လိုဟူစိန်ဘော့ကအဲမီတာတရားကိုတဲ့သူက6.3အဲဆိုပါတော့6.5နဲ့ပြေးတယ်ဆိုတော့ဒီတစ်စက္ကန့်ကိုသူကတရားပုံပုံချလိုက်တာတရားပုံပုံပြီးတော့ဒီဓမ္မရဲ့နောက်ကနှလုံးရှိတော့ဒါ
ติดแก่นาวมา3000นาวซอตะสักกั่นโอ100บงปုံพี่ลุษิยเอ้อล่ะ65โอษิงาเอ้อล่ะตะสักกั่นไม่ผิดเตื้อ10สักกั่นแลไม่หุ6สักกั่นแท้แลเนเน่เมียเด6.65สักกั่นเนี่ยมีดาเตยาปี้เลยซอดีอกุขิตองมา100ตะสักกั่นโออะปုံ100ปုံနိုင်เนี่ยมะสวาพยาตัปปิญญนาญาณกะตะสักกั่นโอกระเดตะไถปုံနိုင်ล่ะบ่มาไม่สั่นอุบ่เราจรติเสติเสจินโลเอ้อล่ะจองကျွန်တော်တို့ကဒီမှာမျက်စိတမိတ်လက်တစ်ဖြောက်တစ်ချက်တွင်းမှာစိတ်တစ်ခဏအကြီးဂတိတသိမ်းဖြစ်ပါတယ်ဆိုတော့ရုပ်သက်နံသက်တရားစိတ်ကနတစ်ခုဘောဒီဥစ္စာဟုတ်ပြီဂတိတသိမ်းဖြစ်တယ်ရုပ်နဲ့နံနဲ့အသက်ဒီနံကိုတော့ကျွန်တော်ကခဏကြီးခဏငယ်နဲ့ပြောပြီးတော့ရုပ်ကြတော့ဘယ်လိုပြောလဲဆိုတော့နံနဲ့လာပြီးတော့ compare and contrast လုပ်ကြည့်တယ်နံရဲ့သက်တမ်းကစိတ်တက်18ဆကြာတယ်ဆိုတော့ကျွန်တော်ခနဲ့ငယ်3ခုမှာကျွန်တော်ခနဲ့ကြီးတစ်ခုဒါကနာအသက်နာရဲ့အသက်ရုပ်ရဲ့အသက်ဩစိတ်ရဲ့အသက်စိတ်ရဲ့အသက်ဆိုတော့ရုပ်ကြတော့အဲ့ဒါရဲ့ခုနှစ်ဆ18ဆအချိန်ကြာတယ်တဲ့ဆိုတော့18ဆဆိုတော့ခနဲ့ငယ်နဲ့ပြောမယ်ဆိုရင်ရုပ်ရဲ့အသက်ဒီ18ကို3နဲ့မြှောက်တော့52တဲ့အဲ့ဒါကရုပ်ရဲ့အသက်ဘာဖြစ်လို့ယုတ်ကကြာလဲဆိုတော့ယုတ်ဆိုတာမျိုးရတဲ့ကင်လို့တွယ်လို့ရတယ်နှေးကွေးတဲ့သဘောရှိစိတ်ကအင်မတန်မြန်လွန်အကြည့်တော့သူကခဏကလေးနဲ့ဒီလက်တစ်ဖြောက်တစ်ချက်ပြင်မှာဝိတိစိတ်ပေါင်းဖြစ်နိုင်လို့ဆိုကလေးတသိန်းဖြစ်လို့ရတယ်ဆိုတော့အဲ့လောက်တော့မြန်တယ်စိတ်ကဒါကြောင့်မို့ဒီလောကကြီးမှာအမြန်ဆုံးဒီစိတ်ပဲအဲ့တော့ယုတ်ကြတော့စိတ်ထဲသူကနည်းနည်းလေးနှေးတယ်ဒါကြောင့်မို့ကြာတော့52တခုကြာတယ်တဲ့အဲ့တော့ကျွန်တော်ပြောပြလေအဲကျွန်တော်51ကတော့မှတ်ထားဟောဒီမှာလာပြီစိတ်နဲ့ရုပ်တွေအသက်တွေနှမ်းရှင်တာကျွန်တော်ဒီမှာဥပ္ပတ်ရှိတယ်ခြေရှိတယ်ဘင်ရှိဥပ္ပတ်ဆိုတော့စဖြစ်တယ်တခဏခဏငယ်တစ်ချက်ဒီမှာကြတော့ကျွန်တော်ရုပ်တင်နဲ့ပြောမယ်ဆိုလို့ရှင်သူကအလယ်က49ချက်ဘာလို့ဆိုတော့ဖြစ်တာနဲ့ပြက်တာကခဏငယ်တစ်ချက်ပဲကြာတယ်အလယ်မှာရုပ်အသက်တွေကြာတာကအဲ့ဒီဇယတာဆိုတာဖြစ်နေတာလေဟိုနေ့ကကျွန်တော်ပြောရေတွင်းထူတာလေးမှတ်မိလားမသိရေတွေကစပြီးတော့ပေါ်လာဆိုဥပစယနော်ပြည်လာတဲ့ရေတွင်းနှခမ်းကိုတန်တတိအဲ့ဒီနှခုကဒါစဖြစ်တာကိုပဲသူကအကျေချက်ထားတော့ဥပစယနဲ့တန်တတိဆိုတာဖြစ်လာတာသူ့ရဲ့အသက်ကြီးခဏငယ်တစ်ချက်ပဲသူကရှိအနေဆာလည်းဒီလိုပဲပြတ်သွားတာခဏလေးပဲခဏငယ်တစ်ချက်ပဲဒါပြင်50တစ်ချက်မှာကြာနေတဲ့အလယ်49ဒီဇယတာဆိုဖြည်းဖြည်းလေးဖြစ်နေကြအောင်ကျွန်တော်တို့ကအခုခလင်းဘဝလူလတ်ဘဝလူလတ်ပိုင်းဘဝဒီလိုလေးဖြစ်လာတယ်ဒါကမနေနဲ့ကြာနေတဲ့သဘောပေါ့အဲ့တော့တစ်49တစ်ကပေါင်းလိုက်ရင်51စိတ်အသက်ရုပ်တက်က52ခုရှိတာကိုကျွန်တော်နှမ်းရှင်ပြတာအဲ့တော့ဒီ49မှာလည်းတစ်ခုဆိုလို့ရှိရင်ဒါဥပ္ပတိဝင်ဒီလိုဒါတွေကကျွန်တော်သိအောင်လို့ဒါဥပ္ပကလေးတစ်ခုပဲအဲ့တော့ကျွန်တော်တို့သိထားမှာကတဲ့ရုပ်အသက်လို့ဆိုလို့ရှိရင်ယုတ်28ပါးလုံးကိုဆိုတာမဟုတ်ဘူးတဲ့အဲ့ဒါလေးတော့ကျွန်တော်သိထားယုတ်ကကျွန်တော်ပြောခဲ့တဲ့28ပါးဒါမှမဟုတ်ဒီမှာယုတ်အသက်ကိုတွက်တဲ့အခါမှာ22ပါးသောယုတ်ကိုပဲကျွန်တော်တွက်တယ်ဘာဖြစ်လို့ဆိုကျွန်တော်ဝိညာဉ်ယုတ်တွေကိုဝိညာဉ်ယုတ်၄ပါးဝိညာဉ်ယုတ်2ခုနဲ့လက္ခဏာယုတ်၄ခုကျွန်တော်ကျင်လိုက်ရတယ်ဝိညာဉ်ယုတ်ဆိုတာကာယဝိညာဉ်ဝစီဝိညာဉ်လေကျွန်တော်ကတစ်ဖက်သားကိုကိုဘာတွေပြောခြင်းနဲ့ဆိုတာအမှုရန်နဲ့ပြောလို့ရတယ်အတန်လေးနဲ့လည်းပြောလို့ရတယ်အဲ့တော့အတန်နဲ့ပြောရင်ဝစီဝိညာဉ်အမူရနဲ့ပြောရင်ကာယဝိညာဉ်အာမလုံးနဲ့လက်ကလေးကလိုက်တယ်ဆိုရင်ဒါမပြောနဲ့ရလိုက်တော့သဘောအဲ့ဒါကစိတ်နဲ့အတူတူဖြစ်တဲ့အတွက်ကြောင့်မလို့ဒီကာယဝိညာဉ်ဝစီဝိညာဉ်ဒီစိတ်နဲ့တက်တန်းတူတယ်တဲ့စိတ်ကြောင့်သူကလူတစ်ဖက်သားကိုပြောပြခြင်းနဲ့ဆိုရင်စိတ်ကဖြစ်လာတဲ့နဲ့ကိုယ်ကလည်းလိုက်လို့တဲ့အတွက်ကြောင့်ကာယဝိညာဉ်ဝစီဝိညာဉ်တို့ဒီစိတ်နဲ့ဖြစ်တယ်တူတယ်တည်တယ်တူတယ်ပြည့်တယ်တူတော့သူ့ရဲ့အသက်ကစိတ်နဲ့အတူတူပဲအဝိညာဉ်ရုပ်နှစ်ပါးတက်တန်းကြီးကြောင့်စိတ်အတန်းကဲဆိုခဏငယ်၃ချက်ပဲရှိတယ်။နာသက်ကခဏငယ်၃ချက်နဲ့အသက်တူတဲ့ရုပ်ကအခုနကပြောတဲ့ဝိညာဉ်ရုပ်နှစ်ပါးပေါ့။ဒါပေမဲ့လို့နာသက်ခဏငယ်၃ချက်ထက်အသက်တူတဲ့ရုပ်ကအခုနဥပ္ပစယတန်တတိဒီမှာလေဥပ္ပစယတန်တတိရဲ့အသက်ကလေးကဒီတစ်ခဏလေးပဲခဏငယ်တစ်ချက်ဆိုတော့ဥပ္ပစယတန်တတိတို့ဒီစိတ်တဲ့အသက်ငယ်။ဒါကစာမွေးဖြေမဲ့လူတွေကတော့သိရမယ်။ကျွန်တော်တို့အခုapply ပြီးဒီမှာလုပ်နေလို့တော့တိအောင်တိဖို့မလိုဘူးပေါ့အဲကျွန်တော်ကဒါပဲတိရမယ်ရုပ်တိဘာလို့အသက်ရှိရလဲသူအတုံးခဲဖြစ်တဲ့အလွန်နှေးကွေးတဲ့မ
ြင်လို့ရတယ်ကြားလို့ရတယ်နမ်းလို့ရတယ်ဒါကြောင့်သူရုပ်လို့ခေါ်တာစိတ်ကြတော့မြင်လို့လည်းမရကြားလို့လည်းမရနမ်းလို့လည်းမရထိလို့လည်းမရအာရမဏဝိဇာဏနာစိတ်ဆိုတဲ့သဘောကတိယုံမြလေးပဲတိယုံမြလေးပြီးတော့မှနောက်ကနေပြီးတော့လိုက်လာတဲ့အာဒါလေးကိုလိုချင်တယ်ဒါလေးကိုမလိုချင်ဘူးသဘောကျတဲ့နှစ်စာစေတသိက်တည်းနဲ့လွှမ်းမှုသွားအဲ့တော့ကျွန်တော်တို့သဘောတရားမှာကစိတ်နဲ့စေတသိက်ကအဲ့ဒါလေးကိုတည်ထားရင်တရားထုတ်တဲ့ခါမှာဘာကြောင့်နောက်ပိုင်းကျရင်လာတော့မယ်စိတ်ကကျွန်တော်တို့က89ရှိတယ်လို့ပြောတာကသဘောပေါက်စေချင်လို့စိတ်တရားဒါနဲ့ပတ်သက်ပြီးတော့အကုသိုလ်နဲ့ပတ်သက်ပြီးလူလူတွေဖြစ်နိုင်တယ်ကုသိုလ်နဲ့ပတ်သက်လို့လူလူတွေဖြစ်နိုင်တယ်မဟာဂုတ်တွေနဲ့ပတ်သက်လို့လူလူဖြစ်နိုင်တယ်ပြောလို့အမျိုးပေါင်း89သူရဲ့အနှစ်သာရသူရဲ့လုပ်ငန်းတွေစိတ်ဒီအာယုတခုတည်ယုံမြတာလေအဲ့ဒါကိုကျွန်တော်အာရမဏဝိဇာဏနာတဲ့အာယုံကလေးကိုတည်ယုံမြတာဝိဇာမဟုတ်ဘူးနော်ဝိဇာဏနာဝိဇာဆိုတာတည်တာတည်ယုံမြတာလေသူ့ရဲ့အလောက်ကတခုပဲရှိဒါပဲနောက်ပိုင်းမှာဖြစ်လာတာလိုချင်တာတွေမလိုချင်တာတွေဒေါသဖြစ်တာတွေဘောဟဖြစ်တာတွေဘာရင်းညာတွေကစေတသိက်52ခုအနေနဲ့ချဲ့လဲသွားတာရောက်ကျွန်တော်ရင်တော့ပြောခဲ့တယ်စိတ်နဲ့စေတသိက်ကအိမ်တော်တစ်ခုမှာယောက်ျားနဲ့ဇနီးနဲ့ခင်ပွန်းနဲ့လုပ်တယ်ခင်ပွန်းကအကုန်လိုအပ်တာတွေလုပ်ပေးတယ်ဇနီးတွေကချဲ့လဲလို့ရတယ်ဘောကဒါသဘောပေါက်ပြောပြအဲဒီလိုပဲစိတ်နဲ့စေတသိက်ကအတူတူလဲဖြစ်တယ်အတူတူလဲချုပ်တယ်အာယုံကလဲတူတယ်အမလေးအဲ့တော့တချို့ကမေးတယ်စိတ်နဲ့စေတသိက်မှာဘယ်သူကအရေးပါဆုံးလဲသူကလားသူကလားဘယ်သူမှအရေးပါလို့ပြောလို့မရသူကအရင်ဖြစ်တာလားဒီဟာအရင်ဖြစ်တာလေပြောလို့မရဘယ်သူကအရင်ချုပ်သွားတယ်လဲပြောလို့မရဥပမာလေးဟာတဲ့ငှက်ကလေးတစ်ကောင်ပြန်လာတယ်ကောင်းကင်နေပြီနော်ငှက်ကလေးတစ်ကောင်ပြန်လာတစ်ကိုင်းတစ်ကိုင်းကိုသူလာပြီးတော့နားတယ်ငှက်ကလေးတစ်ကောင်ဟာတစ်ကားနှင်းကားပေါ်လာနားလို့ရှိရင်မြေကြီးပေါ်မှာထင်တဲ့အရေးကတဲ့အရေးကအရင်ထင်တာလားငှက်ကအရင်ရောက်တာလားပြိုင်းလို့ရောက်တာအဲ့ဒါလေးကိုသဘောပေါက်တာဒီမှာရောက်တာနဲ့အရင်ကဟေးငါရင်သွားမယ်နော်မင်းရင်မင်းဂျင်သားမရမှာမဟုတ်လားဒီလိုလည်းမရဘူး။အိုအားကဂိုင်းလေးမှာငှက်ကလေးကလာနာပြီးတော့မှအေးငါဒီမှာနားပြီးမင်းအရင်ကဒီနားပေါ်ဒီလိုလည်းမဟုတ်ဘူး။နားလိုက်တဲ့နဲ့ပြက်ခနဲ့ဆိုတစ်ချိန်တည်းမှာအရင်ကလည်းပေါ်ပြီးသားတဲ့အဲဒီလိုပဲစိတ်နဲ့စေတသိက်ကဖြစ်လာပြီဆိုလို့ရှိရင် तू ကအရင်ဖြစ်တယ်ငါအရင်ဖြစ်တယ်မဟုတ်ဘူး။အတူတူပြိုင်လို့ဖြစ်လို့ကျွန်တော်တို့ကစိတ်နဲ့စေတသိက်ကိုမခွဲနိုင်ဘူးတဲ့။ကျွန်တော်ပုထုရှင်ကတရားတွေအားထုတ်လို့တမထအားကောင်းလာတဲ့အခါကြာရင်ဩဒါလေးကိုမြင်လိုက်တယ်မြင်တယ်လို့ကမှတ်လိုက်တဲ့အချိန်တမထအားကောင်းလာမြင်လိုက်တယ်လို့မှတ်လိုက်တာလေးဒီမြင်တဲ့သဘောလေးကိုသိလိုက်တဲ့အချိန်လေးဒီအဲ့ဒါစိတ်ကိုသိလိုက်တာအာရမဏဝိဇာဏနာနောက်ပြီးတော့မှအဲ့ဒီအာယုံလေးကိုကြည့်ပြီးတော့ငါဒါလေးသွားဝယ်ရင်တော့ကောင်းမှာပဲအဲတချောင်းနဲ့တော့ဒီဖောင်တေးလေးမရဘူးငါသုံးလေးချောင်းဝင်ဆိုတော့နောက်ကဖြစ်လာတဲ့စိတ်တရားစေတသိက်တွေတရားအားထုတ်တဲ့အခါမှာအဲဒီလိုစိတ်တွေစေတသိက်တွေကွဲလာတော့မှနာမရူပပရိစေတဉာဏ်ဆိုတာကိုပြောတာဟာအဖြူရန်လေးဝင်သွားတယ်ဒီမှာကအမုံတွေအမုံတွေဒါစိတ်တွေစေတသိက်တွေကအမုံတွေမြင်နေဆိုရင်အဲ့ဒါကိုတချို့ကအဲ့ဒါနာမရူပပရိစေတဉာဏ်ရတယ်လို့ပြောရင်တဘာဝကြလားမကြလားကိုယ့်အောင်စဉ်းစားရမယ်ကျွန်တော်တို့ကတော့မှားတယ်လည်းမပြောဘူးမှန်တယ်လည်းမပြောဘူးကိုယ့်အကူဉာဏ်နဲ့စဉ်းစားကြည့်ရအဲ့တော့စိတ်နဲ့စေတသိက်တွေနာမရူပပရိစ္ဆေဒဉာဏ်ကွဲတယ်ဆိုတာဒီမှာအာယုံတစ်ခုကိုမြင်လိုက်လို့ဒါလို့စပြီးတော့မြင်လိုက်တဲ့နဲ့ကိုယ်ကတတိလေးထားတော့မြင်လိုက်ပြီဆိုတဲ့အချိန်လေးကြီးအဲ့ဒါစိတ်ပဲအဲ့ဒါမဲ့အဲ့လိုရှုနေတဲ့အခါမှာဒါလေးကတော့ဒါစိတ်ပဲအဟိုအားလေးကတော့သွားတော့လည်းမလုပ်အောင်ဒါမျိုးလို့အားလုံးမှတ်ပြီးတဲ့အခါကျတော့ကိုယ့်အကူပြန်ပြီးတော့ပြင်ဆင်ဝက်ခဏဆိုပြန်ဆင်ခြင်းတဲ့အခါကျတော့ဩစာထဲမှာစိတ်တွေစေတသိက်တွေဆိုတော့ငါကုမြင်မြင်ချင်းမှတ်လိုက်တယ်မြင်တယ်လို့မှတ်လိုက်တဲ့အချိန်ကလေးဒီအဲ့ဒါသိယုံမျှတာမှုလို့ဒါကအာရမဏဝိသနာနာစိတ်ကလေးပါလားဒီအာယုံလေးကိုကြည့်ပြီးတော့ငါလိုချင်တယ်ဝဲချင်တယ်အလှုပ်ပစ်ချင်တယ်ဒါအလကားပဲအစရှိတယ်ဖြစ်ပေါ်လာတဲ့အရာစေတသိက်ပါလားဆိုတော့ကိုယ့်အကူတရားမှန်ရင်တိဝါတဲ့အခါမှာစိတ်နဲ့စေတသိက်ကကွဲလာတယ်တဖြည်းဖြည်းအဲ့ဒီလိုစိတ်နဲ့စေတသိက်ကွဲလာတာကိုပဲနာမရူပပရိစ္ဆေတန်အခြေခံနာနေရုပ်တွေကွဲတော့မယ်အခုကနာဟောကွဲလာပြီရုပ်ကြတော့လည်းတည်တယ်ဒါရုပ်ကလေးဆိုတော့ဒါအဲ့လို
哦，用那男的呗，是不啦？男嘛，出来那啥弟弟这样打谁？老板也批下来，谁的谁？哎，如果我们录音录音的，快加快加了，谁他妈录录 automatically 滴滴滴滴来的卡布，男嘛，如吧，不认识的，念录票了。滴阿毛的阿毛的，我的啥的，格拉西的面嘛，男嘛，如吧，不认识的，念我，票了嘛，好苦，他里头讲了多少把苦，一记的，哎，然后讲了表现了的，哎罗。ဒါကြောင့်လို့တမထအစွမ်းဖြင့်နာကိုမြင်အောင်ကြည့်လို့ရမရတမထန်နေရာရှိတယ်လေကျွတ်ညဆိုဗျာကတော့ဟောထားတယ်စိတ်ဆိုတာမြင်လို့မရကြည့်လို့မရကြိုင်လို့မရနာလို့မရရက်လို့မရထိလို့လည်းမရအဲ့ဒါကိုစိတ်ကိုမြင်အောင်ကြည့်ရမယ်အမှုန်နဲ့ဖြစ်အောင်ကြည့်ရမယ်ဆိုတာညဆိုဗျာဟောတာ ਨੇ အနေနည်းနည်းလေးသဘောမတူဆိုတော့တရားအားထုတ်တဲ့ပုံကိုတရားဒါကြောင့်စာသင်ရတယ်ဆိုတာအဲ့ဒါပဲစာသင်ရတဲ့အကျိုးကျေးဇူးကြတော့ကိုယ့်အကိုစဉ်းစားချင့်ချိန်တတ်သွားပြီစဉ်းစားမချင့်ချိန်တတ်လို့ရှိရင်ဟိုလူပြောတာလဲဟုံနှုံးလို့လိုက်ပြီးတော့ဒါတရားတွေအထုတ်ဒီလူပြောတဲ့လိုက်ပြီးအဲ့ဒါအဲ့ဒါကိုဘာခေါ်လဲဆိုတော့ကျွန်တော်တို့ပုထုရှင်တွေကအခုကျွန်တော်တို့အဘိဓမ္မာသင်ပေး apply လေးတွေတင်တာလေအဲ့တရားအထုတ်တာလေးပါအဲ့လိုထည့်ထည့်သွားတာဓမ္မမိတ်ဆိုလို့ကျွန်တော်တို့အကျိုးရှိအောင်လို့အဲ့ဒီစာမသင်ထားရင်နာနာတတ္တာရမုခအုံလောကနာတဲ့အုံလောကနာအဲ့ဒီဒုက္ခပေးရပုထုရှင်တွေမှာရှိတယ်တဲ့ဘာကိုပြောရလဲဆိုတော့နာနာဆိုတာကအတိတိတော့အတိတိတော့တတ္တာရဆိုဆရာမုခဆိုတာမျက်နှာအောင်လောကနာဆိုတော့မော့ချီရဒါမှလူတွေကမေးတယ်ခင်ဗျားတို့ဗျာအသက်80 80စာရိပုတင်နေရတော့ဘာလို့စာရိတင်နေရတာလဲအဲ့ဒါပြောပြပြလို့နာနာတတ္တာရမုခအောင်လောကနာဒုက္ခတဲ့ကျွန်တော်တို့စာတင်မထားတော့အခုငကလိုပဲဟာဒီဥစ္စာလေးတွေမှာခါတဲ့အပုံလေးမွှားတွေမြင်တော့ကတာနန်းတဲ့ရုပ်တွေကွဲတယ်လို့ခေါင်းဖြစ်ထားတဲ့ခါကြတော့ဟာဒီအမှန်နဲ့ဒီဒီတရားထုံနေရတာတော့တရားရဲ့အထုမဟုတ်ဘူးရှူရဲဆိုင်တယ်ဆိုတာရှူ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 နဲ့တေတာကိုလွှမ်းနဲ့ဆွဲတယ်လို့ရှူမှမှန်တယ်ဆိုတော့ဟာလဲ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 လို့အဲ့ဒါဟာဘာလဲဆိုတော့စာသင်ထားတဲ့လူကြတော့စဉ်းစားတယ်ငါဒီကမ္မထမ်းဌာနကို approach လုပ်ဖို့ဟာဘာတွေသူတို့သင်တယ်လဲအဲ့ဒါလို့စဉ်းစားတတ်တယ်စာသင်တဲ့လူကြတော့တဲ့အတီးတီးသောဆရာတို့ဤမျက်နှာကိုမော့မော့ကြည့်ရတဲ့ဒုက္ခတဲ့စာမသင်ထားရင်ဟိုလူပြောလဲဟောဟောဒီလူပြောလဲဟောဟောဟောအဲ့လိုဖြစ်တတ်တယ်တဲ့။ဒါကြောင့်စာသင်ရတယ်လို့ပြောတာ။စာသင်တဲ့အခါကျတော့ကိုကဘဟုသုတလေးရှိတော့ချင်းချင်းတတ်သွားတယ်လေ။အဲချင်းချင်းတတ်သွားမှဒီတရားနည်းဟာငါနဲ့မှန်သလားမမှန်သလားဆိုတော့ဆုံးဖြတ်ရတယ်တဲ့။အဲ့ဒါကိုပဲခုနကျွန်တော်ပြောခဲ့တဲ့မနတိကာရမှာလေ။ဒါကြောင့်နောက်ပိုင်းလာလိမ့်မယ်။မနတိကာရရဲ့အမျိုးမျိုးရှိတဲ့အထက်မှာဥပါယမနတိကာရဆိုတာလည်းကျွန်တော်ရှိတယ်။အဲတရားအထုတ်လို့ရှိရင်လေ။အဲဒါသိကိုသိရမနတိကာရနောက်ပဋ္ဌမနတိကာရဥပါယမနတိကာရဆိုတာကတရားအထုတ်တဲ့နိလန် method ဒါကသဘာဝကျသလားသဘာဝမကျတာစဉ်းစားတတ်ရတယ်အဲ့ဒါကစာတင်တဲ့လူမှစဉ်းစားတတ်တယ်စာမတင်တိုင်းမသိဥပါယမနတိကာရခုနကျွန်တော်တို့မျက်စိတစ်ခုကမြင်ဖို့ဆိုရင်အလင်းရောင်လည်းလိုတယ်မနတိကာရနှလုံးသွင်းဖို့လည်းလိုတယ်ဆိုတာဒီမနတိကာရတစ်မျိုးဒါတရားအထုတ်တဲ့ခါမှာဆိုင်တယ်ဥပါယမနတိကာရဆိုတာကိုလုံးမဲ့တရားအထုတ်တဲ့နည်းကမှန်သလားမှန်မှန်သလားဆိုတော့ဒါနဲ့စဉ်းစားနီလန်းကတော့မှန်သွားပြီနီလန်းမှန်ပြီမဲ့လို့ကျင့်နေတဲ့အကျင့်ကလွန်သလားယော့သလားဆိုတာကိုပဋ္ဌမနတိကာရဟောစလုံးကိုပေါင်းပြီးတော့မြည်ရအောင်စလုံးပေါင်းရင်ပထမနိတာနိတိကာရလို့ဖြစ်သွားမယ်။ဒါကိုနည်းနည်းလေးခွဲရတယ်။ပထမနတိကာရကိုကျင့်တာကတိတ်ပြီးတော့လွန်သွားသလား။ဟိုတည်းကကျွန်တော်ပြောတယ်။သဒ္ဓါလွန်ရင်မောက်တတ်တယ်။ပညာလွန်ရင်မောက်တတ်တယ်။နော်အဲ့လိုပြောသလိုအဲ့ဒီလိုကိုကကိုယ့်ရဲ့ကျင့်စဉ်ကမှန်သလားဆိုတာကိုကစဉ်းစားရတယ်။အဲ့တော့စဉ်းစားတဲ့အခါကျတော့မှဒီလိုစာတင်ထားလို့ရှိရင်ကိုကျင့်တဲ့ကျင့်စဉ်ကမှန်သလားမှန်သလားကိုကကိုစဉ်းစားစဉ်းရင်ပြီးတော့ကျွန်တော်ဆုံးဖြတ်ပြီးတော့မှကျင့်ရပါတယ်အဲ့ဒါကိုကျွန်တော်ပြောပြတယ်အဲ့တော့မနတိကာရနောက်ပိုင်းမှာလာဘူးဒါကျွန်တော်သိစေချင်လို့ဒါကြောင့်မလို့တမထအစွမ်းဖြင့်နာနေကိုမြင်အောင်ကြည့်လို့ရမရ Yes or No ဟုတ်တယ်
မြင်အောင်ကြည့်လို့လည်းရတယ်မြင်အောင်ကြည့်လို့မကြည့်လို့လည်းရတယ်မြင်အောင်ကြည့်လို့တမထားအားစွမ်းကောင်းလိုက်စိတ်ကလေးကညှို့လိုက်တာနဲ့အဲ့ဒီအသက်ရှူတဲ့အဖြူလမ်းကြောင်းလေးမှာလေတွေကိုလေကိုအဖြူအောင်သဘောနဲ့လည်းသူကမြင်ပြီးတော့အဲ့ဒီကအမှုန်တွေမှားတယ်သူကမြင်အောင်ကြည့်လို့ရတယ်သူ့အနေနဲ့ကပြောတာမှန်တယ်မမှားဘူး That is correct ဒါပြောလို့သဘာဝတရားနေပြီးတော့သူများနေမြင်လို့ကိုယ်ကလည်းလိုက်မြင်အောင်လိုက်ကျင့်လို့ရှိရင်ကိုယ်နဲ့ပါရမီဆက်ဟတ်လို့ရှင်တော့ရတယ်မရလို့ရှင်ပါရမီမဆက်ဟတ်ရင်မရဘူးဒါကိုကျွန်တော်ကပြောပြချင်တယ်အဲ့တော့ဒီအောင်လို့အယောစုကမ္မထံကိုမြင်နေဆိုတာကဒီဆရာတော်ကအယောစုကမ္မထံကိုကျင့်ထားတဲ့အတွက်ကြောင့်သူ့အနေနဲ့အမျိုးသမီးတယောက်အမျိုးသားတယောက်ကိုအယောစုမြင်တာသူ့အနေနဲ့ကမှန်တယ်ကိုကအယောစုကမ္မထံကျင့်မထားရင်ကိုကအဲ့ဒါကိုအယောစုကြီးမြင်မှလို့သွားပြီးတော့အတင်း force to ဒီပညာကိုသွားကြည့်လို့ရှင်ကိုတည်းအချင်းကုန်ယုံမရှိကိုကကျင့်နေတာတမျိုးကိုကဆရာတော်ကသူကဟောနေဖြစ်ဒါကြောင့်လို့ကျွန်တော်တို့ကမ္မထမ်းနေမှာလေကျွန်တော်တို့ဒါစကားဆက်လို့ကျွန်တော်ပြောအောင်တရားအားထုတ်လို့ရှိရင်ကျွန်တော်တို့ကသိရတယ်အဲ့တော့နောက်ပိုင်းကမ္မထမ်းပိုင်းကျရင်လာမယ်ခုနည်းနည်းလေးခြုံပြီးတော့အမြည်ပေါ့ကျွန်တော်တို့တရားအားထုတ်တာကအထာကထာကမ္မထမ်းဆိုတာရှိတယ်လေဒါပေမဲ့အခုခေတ်မှာကဆရာကမ္မထမ်းတွေအများသွားပြီဒီလိုပဲပြန်တာဓမ္မနိယာမှာသမဏိယမှာဆိုအဲ့ဒါကိုပြောတာ one of the example အထာကထာကမ္မထာဆိုတော့မြတ်စွာဘုရားကကမ္မထာ40ရှိတဲ့ဒါရီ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 ပြောရတယ်ဒါပေမဲ့ဆရာတွေကအဲ့ဒီသူနဲ့တင့်တော်ရတကူသူ့အတူကျင့်တော့သူကအောင်မြင်သွားရင်ဒီနည်းကပဲမှန်တယ်အဲ့ဆရာကမ္မထာဖြစ်သွားစာတင်ထားတဲ့သူကြတော့စဉ်းစားတတ်ရတယ်ငါကဆရာကမ္မထာလိုက်မှလားအထာကထာကမ္မထာလိုက်မှလားနည်းတွေမှာလည်းပဲအဲ့လိုပဲကျွန်တော်တို့ဆရာနည်းရှိတယ်မဟာနည်းရှိတယ်မဟာနည်းဆိုတာကအမှန်ပေါ့အဲ့တော့ထားတော့ဒီဥစ္စာကဆရာကမ္မထမ်းဆိုတာလေကဥပမာပြောလို့ရှင်အချို့ကမ္မထမ်းဌာနတွေမှာသူ့နည်းကိုပဲလာတရားထိုင်မှာလက်ခံတယ်တချို့ဆိုလို့ရှိရင်ပြောရတယ်ဘာတွေထိုင်ဘူးခဲ့တယ်လဲအကုန်ရေးချက်ပြပြောရတယ်အဲ့ဒါဆိုရင်ဆိုမကြိုက်ရင်မလာပါနဲ့လို့ပြောတာကမ္မထမ်းဆိုတာကအဲ့လိုမလုပ်ရဘယ်သူပဲဖြစ်သူ့ပါရမီလျှောက်သူကျင့်တဲ့နည်းနဲ့သူ့ဟာသူလာလာကမ္မထမ်းဆရာမှန်လို့ရှိရင်အဲ့ဒီလူကိုသူကျင့်ခဲ့တဲ့နည်းနဲ့နီးပေးနိုင်တဲ့လူမှကမ္မထမ်းဆရာအစ်စ်ငါနည်းရလွဲလို့တော့ငါတခြားတွေလက်မခံဘူးဆိုရင်အဲ့ဒါဆရာကမ္မထမ်းဖြစ်သွားတော့အဲ့ဒီကမ္မထမ်းမျိုးနည်းနည်းလေးရှောင်ရတယ်ကမ္မထမ်းဆရာခေါင်းဆိုတာဘယ်နည်းနဲ့လာလာမြတ်စွာဘုရားကပြောထားတဲ့ကမ္မထမ်းမျိုးကိုသင်တော်အောင်နီးပေးပြနိုင်မှအဲ့ဒီလူဒီကမ္မထာနာဆရာအစ်စ်ငါနီးကိုပဲလုံးမငါနီးမလို့လို့ရှင်တော့မင်းတို့လက်မခံဘူးဆိုလို့ရှိရင်အဲ့ဒါဒီဆရာကမ္မထမ်းဖြစ်သွားတော့အဲ့လိုကမ္မထမ်းမျိုးကိုတတိထားရတယ်။ဒါကျွန်တော်ကစာသင်မှသိတာ။စာသင်တော့မသိဘူး။အဲ့ဒါလေးကျွန်တော်ပြောပြတယ်။အဲ့ဒါကမ္မထမ်းပိုင်းရောက်ရင်အဲ့ဒါကြီးလဲလာမှာ။အဲ့တော့ကျွန်တော်ကအခုဒါတွေပြောတဲ့အခါကျတော့နည်းနည်းပါးပါးဟိုထိခိုက်မိတဲ့အတုံးနှုံးလေးတော့ရှိတာပေါ့။ဒါမှမဟုတ်ဒီလိုမှမပြောရင်လည်းပဲဓမ္မမိတ်ဆရာကျွန်တော်ကမသိဘူးဆိုတော့ပြောတော့ပြောရတယ်။ဒါကကျွန်တော်တို့ကလေမှားတယ်လည်းမပြောဘူးမှန်တယ်လည်းမပြောဘူးဓမ္မမိတ်ဆွေတို့ကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်ပြီးတော့ကိုယ့်ရဲ့ပါရမီတစ်ယောက်ကိုလွတ်ဖို့ပဲဘာပဲလို့လို့အကုန်လုံးကတော့နောက်ဆုံးမှကျွန်တော်တို့ကမဲ့ဖို့နေပိုင်ရဖို့လို့တည်းဆိုတော့နီးတယ်ကတော့အကုန်လုံးကတော့အမှန်ကြီးပါပဲမှားတယ်လို့တော့ကျွန်တော်မရှိဘူးအဲ့တော့ကျွန်တော်ဒီမှာနောက်ဆက်သွားလိုက်မယ်စိတ်ဝင်စားဖို့ကောင်းတာဒီဟာမှစိတ်ဝင်စားဖို့ကောင်းတာအဲ့ဒီမှာကျွန်တော်ကတခုတော့ဝင်ခံရအောင်မယ်ကျွန်တော်တို့အပြီးမှာတင်တဲ့အခါကျတော့စာအုပ်ဒီကျွန်တော်ရှောက်ဖတ်ကြည့်တယ်ဆရာလေးလက်တင်တယ်ကျွန်တော်စီထဲမှာကျွန်တော်ကျွန်တော်ဆုံးဖြတ်ရပြီးတော့တစ်ချက်မှကျွန်တော်ဆရာလေးနဲ့အဲ့ဒီတစ်ချက်ကလေးကတော့သဘောကိုမတူဘူးမပြောတော့မပြောဘူးသဘောမတူပေမဲ့လို့ကံအားညော်စာအဲ့ဒီကြီးတဲ့လေးတဲ့ဆရာတော်ကြီးကြီးတဲ့မနောရတိပုရဏီဆိုတဲ့ကျမ်းကြတော့မှဆရာတော်ကြီးရဲ့အယူဆကကျွန်တော်လိုရင်းနဲ့အရင်သွားတယ်ဗျာမလေးပျော်လိုက်တာတော်လိုက်တာဒီလိုဆရာကြီးရှိအဲ့ဒါကိုကျွန်တော်ထောက်ပြဒါကြောင့်အဘိဓမ္မာတွေသင်တဲ့ဆိုလို့ရှိရင်ကျွန်တော်ပြောတာဒီအမှန်နေလို့မယူဆနဲ့အဲ့ဒါဓမ္မမိတ်ဆွေမှားသွားကျွန်တော်ပြောတာတွေကိုနားရှိလို့သာလက်ခံတာကောင်းတယ်မကောင်းတယ်ဟုတ်တာပဲလို့မလုပ်အောင်စာတွေဖတ်ကြည့်ကျွန်တော်တို့ပြောတာနဲ့မှားသွားလို့ရှိရင်ကိုယ့်အကူဉာဏ်နဲ့ဆုံးဖြတ်တဲ့အနေထားမျိုးကိုရှိအောင်ကျွန်တော်ကသင်ပေးနေတာလေအဲ့တော့ကျွန်တော်အခုဒီမှာပြချင်တာကယနေ့တည်းထိအဲ့ဒီဟာကဝိဝါဒကွဲနေတာဟာဒီဝိသိဇဉ်တစ်ခုမှလာတော့မယ်အဲ့ဒါကိုကျွန်တော်ကပြောပြခြင်းလို့အဲ့တော့ငါဒါငါဆရာပဲသူရေးတာမှန်ရမယ်လို့မဟုတ်ဘူး
ကိုယ်ရဲ့သဘောယူဆခြင်းနဲ့ကွဲပြားမှုရှိနေတယ်ဆိုရင်ကွဲမှုရှိရတော့ကိုကအမြဲတမ်းအဲ့ဒါလိုဝါ့ချ်အော့လုပ်ထားအဲ့တော့ကျွန်တော်ဒီမှာကျွန်တော်ပြောတော့ဟဲဒီဟာရည်အဘိဓမ္မာစာအုပ်မှာဘယ်သူမှထိရထင်းနဲ့မြင်နဲ့သိတယ်ဆိုတော့ဘယ်သူမှမပြောဘူးဒါကကျွန်တော်တို့ကဓမ္မမိတ်ဆွေတို့ကျွန်တော်တို့စာသင်လို့ရှင်ပို့ပြီးတော့ထင်ရှားလာအောင်စာအုပ်ပေါင်းစုံနဲ့ယူပြီးတော့ကျွန်တော်ဒီစရားတွေကျွန်တော်ပေါ့ကျွန်တော်ဆွဲထားတာအဘိဓမ္မာပြဋ္ဌာန်းချက်စာအုပ်မှာဒါတွေကလုံးဝပါတာမဟုတ်ဘူးဒါကဓမ္မမိတ်ဆွေတို့ကျွန်တော်တို့စာသင်တဲ့ခါမှာအထောက်အကူပြုပါသည်ဆိုပြီးတော့ကာလာလေးတွေနဲ့ကျွန်တော်ဓာတ်တွေကိုအချိန်ယူပြီးတော့ကျွန်တော်ဆွဲထားကြတာလေအဲ့တော့ဝီထီကိုတည်တော်မယ်ဆိုရင်၄ခုတော့ကြည့်ရမယ်၄ခုကြည့်ရတယ်ဆိုတာထိတာရဲ့ထင်တာရဲ့မြင်တာရဲ့သိတာရဲ့တဲ့အဲ့ဒီဟာဆိုရင်ဝီထီကိုပိုင်သွားပြီအဲ့တော့ကျွန်တော်တို့ကခုနကြက်ထားခဲ့တယ်ဓမ္မမိတ်ဆွေတို့သိပြီဒီနာတာပါစတာနာဝုဇောခွန်ကြင်တရားယုံဒါတော့မွတ်နေအောင်ကြက်ထားဟုတ်ပြီအဲ့တော့ဒီနာတာဒါဘဝင်ကျွန်တော်လည်းသိထားပြီဒါပိစ္ဆဒွါရဝิญဉံပိစ္ဆဒွါရဝေဇံသကုဝิญဉံတံပတိဆိုင်သံဒီရဏဝုထောဇောခွန်ကြင်တရားယုံနေတဲ့ဟုတ်ပြီအဲ့တော့မှကျွန်တော်အကြံပြင်းဒီဇရားလေးကိုခုနလိုမျက်လုံးနဲ့မြင်နေလေဓမ္မမိတ်ဆွေတို့နောက်ပိုင်းလာမယ့်ဝိထိယမွတ်နေပြီအဲ့ဒီဟာကတော်တော်လေးအချိန်ယူကျွန်တော်လှုပ်ထားတယ်ဆိုတော့ဒါလေးကိုကြည့်ပုံကြည့်နေကျွန်တော်ပြောပြခြင်းလို့ဝိထိစိတ်အစဉ်နေနော်ဒါကဝိထိစိတ်နော်ပိစာဒွါရဝေဇာနေတရားယုံတရားဝိထိနော်ခုနပြောခဲ့ပြီနော်ဘဝင်ပါလို့ရှိရင်ဝိထိစိတ်အစဉ်အဲ့ဒါလေးသိပြီနော်အဲ့ဒါသိပြီဒါအောင်ကျွန်တော်ကခုနဝိထိစိတ်က9မျိုးရှိတယ်1 2 3 4 5 6ခွန်းဒါဝိထိစိတ်ကပြောမယ်ဆိုရင်အကျင့်က9ခုအကျင့်က14ခုဆိုတော့ဒီဟာ2ခုကပေါင်းလိုက်ရင်9 10 17 12 13 14ဟောဝိထိစိတ်ကို9နဲ့လည်းပြောလို့ရတယ်14နဲ့လည်းပြောဝိထိစိတ်အစင်ကြတော့အဲ့ဒီ14ပေါ်မှာဝိထိတရားဘဝင်3ခုထပ်ပေါင်းလို့7ခွန်းဖြစ်သွားတာသိပြီနော်အဲ့ဒါဒါကြောင့်ကျွန်တော်ကာလာလေးနဲ့ကြည့်ဒီကနေပြီးတော့ဒီထိကိုဝိထိစိတ်အစင်ဒီကနေပင်စဒွါရဝေဇာနေပြီးတော့တရောင်းထိရဝိထိစိတ်ဟောဟုတ်ပြီအဲ့ဒီမှာမိတာကနှစ်ခုပဲရှိတယ်သကုဒွါရကိုမိတာရှိတယ်ဟာရယကိုမိတာရှိတယ်တေချာကြည့်လို့ရှိရင်အဝါကိုကြည့်လို့ရှိရင်ဘဝင်ကနေပြီးတော့ကျွန်တော်တို့ပင်စဒွါရဝေဇန်ထိကဟာရယဝတ္ထုမိတယ်ကြံနေတဲ့ဟာတံပတိဆင်းကနေပြီးတော့တဒါယုံထိရလည်းဟာရယဝတ္ထုကိုမိတယ်ဆိုတော့ပတာဒဝတ္ထုကိုမိတာတစ်ခုပဲရှိတယ်သက္ခုဝิญဉ္စသက္ခုဓွာရမှာကျွန်တော်တို့ကပတာဒရုပ်ကိုမှီတာပဲရှိအဲ့ဒါလေးကိုကျွန်တော်ကြည့်တော့အဲ့တော့ဒီဝိထိစိတ်အစင်ပဲပြောပြောဝိထိစိတ်ကိုပဲပြောပြောပတာဒရုပ်နဲ့ပတ်သက်ပြီးဖြစ်တဲ့စိတ်ဒီတစ်ခုပဲရှိတယ်သက္ခုဝิญဉ္စဒီသက္ခုဝิญဉ္စမဟုတ်ဘူးเนาะဒီနေရာမှာအစားထုတ်လို့ရတယ်သောတာဝิญဉ္ကန္တဝิญဉ္စဇိမဝิญဉ္စကာယဝิญဉ္စတကုံအစားထုတ်လို့ရဒါကျွန်တော်စာသင်တာလွယ်အောင်လို့စာလုံးစာသက္ခုကိုကျန်ယူထားတာအဲ့တော့ဒီနေရာမှာပတာဒရုပ်ကိုပဲမှီတယ်ကြံတာဒီဒီဟာဒီယကိုမိပါတယ်အဲ့လောက်လေးသဘောပေါက်သွားရင်ဟုတ်ပြီကျွန်တော်ဒီနေ့ဒါလေးပြအောင်လွှတ်လိုက်မယ်နော်အဲ့ဒါဆိုရင်ရှင်းသွားတော့ဆိုရင်ဟိုဘက်ကိုဆက်လိုက်ရင်ရှုပ်ကုန်မှာဆိုလို့အဲ့တော့ဘဝင်ကတိနာတာအတ္တဘဝင်ဘဝင်ကုသလနာဝင်ကုပစ္စိတအတ္တဘဝင်ဆိုရကကအတိတ်ဘဝင်ဆိုရတဲ့သဘောကအောက်ပိုင်းမှာတော့ကျွန်တော်ထပ်ပြီးတော့ရှင်းထားတယ်အဲ့ဒါလေးကိုဟိုဟုတ်ပြီဒီမှာပါတယ်ဒီမှာပါတယ်အဲ့ဒါလေးကျွန်တော်ပြောခြင်းလို့အတ္တဘဝင်လို့ကျွန်တော်ပြောခြင်းလို့အတ္တဘဝင်ဆိုတာကစာအုပ်တွေအများဆုံးเนาะအခုဗမာပြည်မှာရှိနေတဲ့အဘိဓမ္မာဆရာတွေရေးထားတဲ့စာအုပ်တွေကိုဖတ်ကြည့်လိုက်လို့ရှင်သူကဘယ်လို definition ပေးလဲဆိုတော့အာယုန်နဲ့ပတာဒတို့ဤမထိကိုက်မတိုက်ဆိုင်မထင်သေးမီချုပ်ပြောက်သွားသောဘဝင်ဖြစ်သောကြောင့်အတ္တဘဝင်ဟုမြည်၏တဲ့ဟောဆိုတော့သူတို့ပြောတာเนาะဒါလေးကျွန်တော်လှုပ်လိုက်လို့ရှင်ပို့ပေါင်းတယ်ဒါဆိုလို့ရှိရင်မထိကြိုက်သေးဘူးမတိုက်ဆိုင်သေးဘူးမထင်သေးပဲနဲ့ချုပ်ပြောက်သွားတဲ့အဲ့ဒီခဏငယ်၃ခုရှိတော့အချိန်ကာလလေးကိုအတ္တဘဝင်လို့ခေါ်တယ်အဲ့တော့မထိဘူးမတိုက်ဘူးမထင်သေးဘူးတဲ့ကျွန်တော်တို့ကဒီမှာထိလို့ထိလို့ရေးထားတယ်နော်စာအုပ်တွေအများစုကအဲ့တော့ကျွန်တော်ဖတ်လိုက်တယ်ဖတ်ကြည့်တော့မထိသေးဘူးမထင်သေးဘူးဒါတွေပဲတွေ့နေနေပါဦးမထိသေးဘူးဆိုလို့ရှိရင်ဒီဘက်ကနောက်ဖြစ်လာတဲ့ဒီဝိထိစိတ်အစဉ်က तू နဲ့ဘာမဆိုင်ဘူးပေါ့ထိလည်းမထိဘူးတိုက်လည်းမတိုက်ဘူးထင်လည်းမထင်ဘူးဆိုတော့ဘာဖြစ်လို့အချိန်ကုန်ခံပြီးတော့အတ္တဘဝင်လို့ရေးနေတာလဲရေးလိုက်ပါလားဘဝင်ကုစလန္ဒဘဝင်ကုပစ္စဒဘာဆိုပြီးနေတဲ့ကိစ္စဘာမှလည်းမဆိုင်ဘဲနဲ့အဒီအတ္တဘဝင်လည်းထည့်ထားတယ်ဆိုတော့ကျွန်တော်စီထဲမှာသဘောမကျအောင်အဲ့ဆောင်းဒီဖတ်တဲ့အခါကြတော့မှအဲ့ဒီမှာ
ြီးတဲ့လေးတဲ့ဆရာတော်ဖြစ်တာအမတန်ဆက်တတ်တဲ့ပုဂ္ဂိုလ်ကြီးသူကဘယ်လိုဆိုသလဲဆိုတော့ဟောကြည့်အာယုနဲ့ပတာတာတို့တဲ့စတင်ထိခိုက်မိတာဩစတင်ထိခိုက်မိတဲ့အတ္တဘဝရဲ့ဥပအခိုက်ကလေးမှာနော်စပြီးထိတယ်တဲ့သူကဆရာတော်တပါးပဲပြောတယ်ထိခိုက်တယ်အာယုနဲ့ပတာတာတို့စပြီးတော့ထိတဲ့အခါမှာအဲ့ဒီအတ္တဝင်ဥပအခိုက်ကလေးကနေစပြီးတော့ထိခနာဘယ်ဒီဘင်ခနာဟိုဒီထိခနာဘင်ခနာဒီ၃ချက်စလုံးကိုတစ်ခုလုံးကိုကြော်လွန်သွားတဲ့အထိယုတ်တရားတွေရဲ့နှေးပွေးမှုကြောင့်တဲ့အာယုံကပတာဒမှာလာမထင်သေးဘူးတဲ့ဟောထိတော့ထိတယ်အာယုံကမျက်စိကိုရောက်တယ်အဲ့ဒီအာယုံကဒီမျက်စိအပေါ်မှာလာပြီးထိလာပဲရှိတယ်အာယုံကမထင်သေးဘူးမထင်သေးတဲ့အတွက်ကြောင့်ဒီဟာကအချိန်ကုန်သွားတယ်တဲ့အဲ့ဒီအတ္တဘဝတခုလုံးကအချိန်ကုန်သွားတယ်တဲ့အာယုန်ဒီပတ္တာရုပ်တဲ့အတ္တဘဝလို့ကလုံးဝမထင်သေးပြီတဲ့လှုပ်ဘဝင်ဖြစ်သောဘဝင်ကုဆလနာဘဝင်ကုပစ္စေတအစရှိသည်ဖြင့်အဲ့ဒီကိုရောက်တဲ့အခါကြတော့မှယုတ်ကပတ္တာမှာတဖြည်းဖြည်းထင်လာတယ်တဲ့ဒါကအမှန်တန်သဘာဝကြတော့ဒါကြောင့်မလို့ဆရာတော်ကြီးကမလို့ရေးလဲဆိုတော့ကြီးတဲ့လေးတဲ့ဆရာတော်ဘုရားကြီးကအာယုန်နဲ့ပတ္တာတို့ဆပြီးတော့ထိတယ်အခုနောက်လည်းပြောခဲ့တယ်ရုပ်တို့ဒီနှေးကွေးတဲ့သဘောရှိတယ်ကြောင့်မလို့လာထိတော်ညာလည်းပဲအဲ့ဒီအတ္တဝင်တစ်ခုလုံးမှာယုတ်ကဘာမှမထင်သေးဘူးထိယုံမျှတာရှိလို့ဒါကအလဟသပုံသွားတဲ့အချိန်မှလို့ဘဝင်ကုဆလနာနေကြည့်မယ်ဆိုရင်အတိတ်ကခဏငယ်သုံးချက်ဒီလွန်သွားတယ်ဘာမှထင်လာခြင်းမရှိတဲ့တကြောင်လို့ဒါကိုအတ္တဘဝင်လို့ခေါ်တယ်ဆိုတော့ဆရာတော်ကြီးပြောတာသိက္ခာတဘာဝကြာအဲ့တော့ပြောချင်တာကအဘိဓမ္မာဆရာကြီးတဲမှာတော့မှအယူအဆတွေကွဲတယ်အဲ့တော့ကိုကစာဖတ်တဲ့အခါမှာဟာငါဆရာတော်ဒီလိုရေးထားတာပဲမထိမခိုက်မတိုင်းအဲ့ဒါသွားလို့လို့ရှင်အခုဒီဝိသိစိတ်စဉ်တင်တဲ့အခါကျတော့ကမောက်ကမတွေဖြစ်ပြီးတော့အဲ့ဒီမှာ confuse ဖြစ်တော့တာအဲ့တော့ပြောချင်တာကဆရာတော်ကြီးကြီးတဲ့လေးတဲ့ဆရာတော်ကြီးဖျားရေးတာကိုတော့ကျွန်တော်ကသိက္ခာလက်ခံသဘောကြာဒါမှသာလေဝင်ကုဆလနာကိုကြည့်မယ်ဆိုရင်ဒီခဏငယ်၃ခုကအချိန်လွန်သွားတယ်သူကဘာမှပတာရယုံမှမထင်လာတော့ဒါအလဟသဖြစ်သွားလို့ဒါအတိတ်မှာပြန်ချန်နေခဲ့တယ်ဘာမှမဖြစ်တယ်မလို့သူအတ္တဘဝလို့ခေါ်လိုက်တယ်အဲ့ဒီအတ္တဘဝဖြစ်ပြီးတော့မှနောက်ဘဝင်တစ်ခုကဆက်ပြီးတော့လှုပ်တယ်ဟိုဘက်ကိုပြောင်းရအောင်ပါဘူးငြိမ်သက်နေတဲ့ဘဝင်စိတ်ကဟိုဘက်ကလှုပ်ရှားနေတဲ့ပတာရကိုပြောင်းရမယ်ဆိုတော့ဒါ transition period လို့ဘဝင်ကုဆလနာလှုပ်သွားလှုပ်တာနှစ်ကြိမ်ပထမလှုပ်တာကိုဘဝင်ကုဆလနာနောက်ဆုံးလှုပ်တာကိုဝင်ခုပစ်စေတာအဲဒီမှာကြတော့မှအာယုံကဒီ၃ခုကြာပြီးတော့မှအာယုံလေးကထင်လာတယ်ထင်လာတာလဲတဖြည်းဖြည်းဖြည်းဝုန်းဆိုထပြီးထင်လာမှာဘူးဖြည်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 းထင်လာတယ်ပစ္စဒွါရဝေဆောင်းရောက်တဲ့အခါကြတော့သူကအဲ့ဒီခါမှာသူကစပြီးတော့ဩဘာလီလဲဆိုတော့စတိတိချင်းအဲ့ဒီဟာလေပစ္စဒွါရဝေဆောင်းမှာစပြီးတော့တည်တယ်အဲ့ဒီခါမှာစကုဝิญဉ္ဇိဖြစ်လာတယ်ဒီစကုဝิญဉ္ဇိဖြစ်လာတဲ့အခါကျတော့ဒီပတာဒယုတ်ကလေးကိုမှီရတယ်ပတာဒယုတ်ကလေးကိုမှီပြီးတော့မှစကုဝิญဉ္ဇိဖြစ်တယ်နောက်တံပတိဆိုင်ဒီ၃ခုကပေါင်းဆက်ပြီးတော့မှစကုဝิญဉ္ဇနာဓာတုဆိုတော့ဖြစ်လာတယ်စကုဝิญဉ္ဇနာဓာတ်ဖြစ်လာဘာဖြစ်လို့စကုဝิญဉ္ဇခေါ်လဲဘာဖြစ်လို့မနောဒွါရခေါ်လဲဘာဖြစ်လို့အဲ့ဒါတွေကနားလည်အောင်လုပ်အောင်ပါအဲ့ဒါကကျွန်တော်နောက်ပတ်မှာကျွန်တော်စဒါကြောင့်မလို့ဒီဝီထိစဉ်ကိုနားလည်သွားရင်ပဋ္ဌာန်းကျက်တဲ့အခါကျတော့ကျွန်တော်အာရမဏမှာကျက်မလားသကုဝิญဏဓာတုဒီတက်ကိုသကုဝิญဏဓာတုတန်တံပြုတ်ကနိစ္စဓမ္မနံတံပြုတ်လို့ဆိုအတူတူဒီကွဲရှက်ပြီးတော့တန်တမုဋ္ဌာဏနိစ္စရူပနံအာရမဏပစ္စေနပစ္စယောမနောဓာတုမနောဓာတုမနောတက်လေးဟဲ့ရတန်တံပြုတ်ကဆိုမနောဝิญဏဓာတုရတန်တံပြုတ်ကနိစ္စဓမ္မနံအာရမဏပစ္စေနပစ္စဒီလိုအဲ့ဒီဟာကိုနားလည်သွားပဋ္ဌာန်းကြီးကျက်တာမှာနားလည်အဲ့ဒီတော့မှပဋ္ဌာန်းကသဘောပေါက်လာနောက်ပိုင်းမှာကျွန်တော်ကအဲ့လိုသွားမှာအဲ့တော့ကျွန်တော်ကဒီနေ့လေးမှာခဏရက်ထားလိုက်မယ်။ဘာလို့ဒါကိုဆက်ရှင်းမယ်ဆိုတော့နောက်ထပ်ကျွန်တော်မိနစ်3 40ကျွန်တော်ဆက်ပြီးတော့ရှင်းရမှာ။အဲ့တော့အခုကျွန်တော်ပြောချင်တာကအဲ့ဒီဟာတခုတော့ဖြီးထား။ထိတယ်၊ထင်တယ်၊မြင်တယ်၊သိတယ်။ဘယ်နေရာထိရထိတယ်၊ဘယ်နေရာမှာထင်တယ်၊ဘယ်နေရာမှာမြင်တယ်ကျွန်တော်နောက်ပတ်တွေမှာဆက်သွားမယ်။သွားပြီးတဲ့အခါကျွန်တော်ကဘာဖြစ်လို့ဝင်ခုဆလနာဝင်ခုပစ္စေတာကိုပဲမနောဓွာရလို့ခေါ်ရတာလဲ။ဒါရရဲ့ဘဝင်တော့အတ္တဘဝင်ကိုမနောဓွာရမခေါ်ဘူး။ဝင်ကုဆလနာလည်းမနောဒွါရမခေါ်ဘူး။ဝင်ကုပစ္စေတကိုမနောဒွါရခေါ်တယ်။အဲ့ဒါကိုဘယ်ဆောင်မှရှင်းမထားဘူး။ကြီးတဲ့လေးတဲ့ဆရာတော်ကြီးလည်းရှင်းထား။အဲ့ဒါလေးကအနှစ်သာရလေး။အဲ့တော့ဒီဘက်မှာစကုဝิญဉာဏဘယ်လိုဖြစ်တယ်။ဘာကြောင့်ခေါ်တယ်။အဲ့ဒါကျွန်တော်နောက်ပတ်မှာစာ။အဲ့တော့အခုတတိယတော့ကျွန်တော်လည်းအတတ်နိုင်ဆုံးတော့ရှင်းတယ်။
တို့အတွင် तू อ่ะရှုပ်တယ်ဝီထီပိုင်းอ่ะလေတဖြည်းရှုပ်လာမယ်ဆိုတော့ကျွန်တော်သင်ထားလေးကိုအတန်းနိုင်ဆုံးကက်ချပ်ပြအောင်လို့အိမ်မှာတော့နည်းနည်းတော့စူးစမ်းကြည့်ပေါ့အဲ့ဒါလေးစူးစမ်းကြည့်လို့နောက်ကဲလို့ကျွန်တော်ပြောသွားနေရင်လည်းတိတ်နားမလဲအာမနာနဲ့ကျွန်တော်ပြောဒါဟိုအာနားမလဲပဲနဲ့ရှေ့ကိုဆက်သွားဆိုကျွန်တော်တို့ကအဲရှွံ့ညွန်တဲ့ကိုတဖြည်းဖြည်းတဖြည်းနှက်လာမှာအဲ့ဒါနှာခေါင်းထိရောက်သွားရင်တော့အဲ့ဒါတက်ပါပြေသွားမှာအဲ့ဒါကြဖွက်ပြေးကြမှာလေအဲ့တော့ဥစ္စာလေးကအမှန်အရေးလက်ကြည့်တယ်အဲ့ဒီဝီထီကိုနားလည်လို့ရှိရင်ကမ္မထာအာထုတ်တဲ့အခါမှာလေတိတ်ကိုအထောက်ကိုပြည့်တယ်စာချက်လို့ရှိရင်လည်းပဋ္ဌာန်းနေပဲကျင့်ဒီဟာကိုနားလည်ထားရင်မျက်လုံးထဲမှာဒါနဲ့လည်းပဋ္ဌာန်းကိုချက်သွားလို့ရတယ်အဲအဲ့ဒါလို့ကျွန်တော်ပြောပြချင်လို့ပါအဲ့တော့ဓမ္မမိတ်ဆွေတို့အဲဒီနေ့ထိကတော့ကျွန်တော်တို့အဲ့လောက်ပဲရှောက်ရပါကြလို့ရှိရင်တော့အဲ့ဒီဟာလေးကိုကျွန်တော်ဆက်မယ်ဟိုကျွန်တော်မေတ္တာရပ်ခံချင်တာလေအဲ့ဒီဝီထီလေးကနည်းနည်းလေးအရေးကြီးတော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့အဲ့ဒီသင်္นานလေးကိုမပြတ်အောင်တန်တဲ့နေရာတွေပြက်ခိဆောင်ရှိအဲ့ဒီဝီထီပိုင်းလေးကတိတ်အရေးကြီးတယ်ဝီထီကိုနားလေရောမှာနောက်ကိုရှေ့လျှောက်နားလေမှာဆိုတော့အဲ့ဒီဝီထီလေးကိုနည်းနည်းလေးအာယုံဆက်ပြီးတော့ကျိုးသားပြီးတော့တက်လိုက်တော့နားလေသွားမယ်ဆိုရင်ကျွန်တော်ပြီးမှသင်ဒီတင်တိုင်းရဲ့အနှစ်သာရရမှာပေါ့နော်ကဲကျွန်တော်တို့ဒါဆိုလို့ရှိရင်ဟိုဥစားလေးဟိုဆူတောင်းလေးဆိုကြရတယ်တစ်ခုဟုတ်ဟိုအီးမေးလ်မေးခွန်းနှစ်ခုကကျွန်တော်အန်ဒီဖရော့ဟုတ်တယ်အဲ့ဒီ email မေးခွန်းကကျွန်တော်နောက်ပတ်မှာကျွန်တော်ပြောလိုက်မယ်။ဟုတ်ကဲ့။အဲ့ဒီမေးတဲ့မေးခွန်းကကျွန်တော်ဟိုနေပေါ့ဆောင်းရမလို့။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်ပေးတဲ့ဆိုရင်ပါတယ်။မေးတဲ့ချင်းတယ်။ဟုတ်တယ်ပါတယ်။အဲ့ဒီမှာ तू ကလည်းကမ္မထာအထုတ်တာနဲ့ပတ်သက်ပြီးသိကောင်းတယ်။အဲ့ဒါကျွန်တော်ကစက်တင်ဘာလမှာကျွန်တော်အဲ့ဒီမေးခွန်းတစ်ခုရတော့ကျွန်တော်တို့ပြန်ရကျွန်တော်ဆောင်းဘက်ဖြစ်တယ်လို့မဖြေပြရစင်နဲ့ဆိုတော့အခုကျွန်တော်တို့ဒီဘိုင်းမှာအဲ့ဒီ email တစ်ခုဓမ္မမရှိလို့ဟိုနေတွေ့မှာပေါ့ तू ကကမ္မထာအထုတ်တာနဲ့မေးထားတယ်။နောက်တစ်ယောက်ကလည်းပဲဆရာတော်တရားတဲ့သူတို့စုပေးလို့ရှိရင်လူချမ်းသာနတ်ချမ်းသာလို့ပေးတဲ့ဆရာတော်တွေရှိတယ်အချို့ဆရာတော်တွေရတယ်ဟဲ့လူချမ်းသာနတ်ချမ်းသာမကောင်းဘူးလူဖြစ်ရတာအကောင်းဆုံးနတ်တွေမြန်မာတွေတော့မဖြစ်နဲ့အဲ့လိုလည်းပြောတယ်တဲ့ဘယ်ဟာမှန်တယ်လဲတဲ့သူကမေးထားမေးတိုက်တယ်လေနောက်တစ်ခုကလည်းတရားအထုတ်လို့ဝိပဿနာအထုတ်ခြင်းတမာတိစွမ်းအားကောင်းလေအချို့ရှိလေပဲလို့ဆရာတော်တွေကပြောတယ်တဲ့တမာတိစွမ်းအားကောင်းလို့ဆိုတာဘယ်အဆင့်ကိုကောင်းလို့ရမှလဲတဲ့ဘယ်ခါမှသမထကနေဝိပဿနာကိုကုမှလဲမေးထားတဲ့နေ့ကတိတ်ကောင်းတော့အဲ့ဒါကျွန်တော်ကအချိန်လဲဟိုနေဖြစ်တာနဲ့ကျွန်တော်အခုဒီအပတ်မှာဖြေဖို့ရတယ်မဲ့နည်းနည်းလေးနောက်ကျတော့ရှေ့ပတ်မှာအဲ့ဒါပါ။ဟုတ်လေ။ဟုတ်။ကဲကျွန်တော်ဆူတောင်းလေးစကြ။ဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာထသင်္ဃဟံကိုလေ့လာရခြင်းသင်္ချာပုစာရာခြင်းသာသောကုသိုလ်စေတနာတို့သည်၎င်းအစာအာဟာရဒုတရာခြင်းဟူသောဒါနကုသိုလ်စေတနာတို့သည်၎င်းဗီဒီယိုရိုက်ပေးခြင်းသာသောဝေယဝိသကုသိုလ်စေတနာတို့သည်၎င်းအကျွန်ုပ်တို့အားဖြစ်လျာသုခတိဘောဝါဒ၌ဉာဏ်ပညာချက်မြဲသောပုဂ္ဂိုလ်များဖြစ်အောင်အထောက်အပံ့ဖြစ်ပါစေတည်းထိုမြေတော်ဝါပစ္စည်းမဘဝဆုံး၌ပဋိသင်္ကေတဉာဏ်လေးပါးဖြင့်ပြည့်စုံသောအရဟတမေရာဇဂုဏ်ဟာကြီးစွာသောထောက်ပံ့ဤဖြစ်ပါစေတည်းယနေ့ပြုရရာသောကုသိုလ်ဘောပန္တမှုမိဝါစရာသာမြတ်ဤတော်သောတေတဘုံတွင်၌ရှိကြကုန်သောလူနာဓမ္မတတ္တဝါအပေါင်းတို့အားအညာပိရိပါသုံးဤအာလလုံးဈာဇာဓမ္မအညာအညာအညာယူရောမူကြပါကုန်သောသာဓုသာဓုသာဓုအာလလုံးဈာဇာဓမ္မအညာအညာအညာယူရောမူကြပါကုန်လောသာဓုသာဓုသာဓုအာလုံးဈာဇာဓမ္မအညာအညာအညာယူရောမူကြပါကုန်လောသာဓုသာဓုသာဓုဘုရားသာသနာစီရန်ဒိဋ္ဌတုဘုရားသာသနာစီရန်ဒိဋ္ဌတုဘုရားသာသနာစီရန်ဒိဋ္ဌတုသာဓုသာဓုသာဓုဓမ္မမိတ်ဆွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။